အခန်း15မဟာသမတရာဇိနာဟုတေဇနေနဲ့နေနဲ့နွယ်မှလွဲပယ်မမိန်ဖုံးရောင်ထိန်သည်အတပင်ကြီးအနှဲနဲ့တိကုန်းလဲဖြူဖြတ်ဆင်းခဲတက်တော့နန်းထက်ကွန်းကွန်းနန်းညွတ်နန်းလောင်တိမ်တောင်းခပင်မင်းချီနင်းနင်းတန့်စင်တွေမျိုးမညိုးနုဘောထင်ဘောအနေပရိတရာရန်ခါထူးထွေဧကရာစာပညာရန်သည်မိမိအဝနေပြီးတော့ရောက်နေသည့်ခုနှစ်နှစ်အတွင်းများစွာပြောင်းလဲသွားခဲ့၏ရခင်လိုတည်အိုးတဲ့ခေါင်းဆိုင်နေသည့်ပေါ်တန်သောတွန်းသောမင်းပြူမဟုတ်တော့လူကောင်ကြမ်းခံကြီးထွားလာသလိုဇယိုက်မှုခြင်းများလဲမာကျောလာသည်ဟန်တာရီတီနန်ရှင်ဘင်းမင်းမြတ်ဖြစ်သူ့ကိုတွေ့ရသည်မှာအဟိအဟန်လဲဝင့်ထေလာသည်အမြဲတမ်းတက်လက်တွက်ကြနေသည်သူ့ကိုသူယုံကြည်မှုပေါ်လွင်နေသည်ချီနန်ပလင်ကိုသူပိုင်ပိုင်နိုင်နိုင်ချုပ်ကန်ခံယူထားကြောင်းသူ့အပြောသူ့မူရာတို့မှတဆင်ပြတတ်သည်နောက်တစ်ခုကပညာရန်မင်းသည်နမရှင်စောပုပေါ်၌အကယ်ပင်အားတောင့်အာနာဖြစ်ကအလျော်စားပြန်ပေးသည့်အလားလိုက်လျောညီညွတ်စွာဆက်ဆံလာခြင်းပင်ဖြစ်သည်နမငယ်ဆိုတော့လဲအမားတော်လူသူသဘောထားသည်အစားအသောက်သုံးဆောင်မှအစအူအဖျားပို့စေလွတ်သည်သမီးတို့နှစ်ပါးနှင့်သားတော်လေးလူပေါ်မှာလဲသူတကယ်ပင်ကျူးဆိုင်သည်သူလေးတို့မမဲအားစင်ပြရှင်သည်သူလက်ထဲထိုးအပ်ခဲ့သည့်သူအဖြစ်ကိုသူအစွမ်းကုန်စီကြောတိုက်ချွတ်နေခြင်းဖြစ်သည်ပညာရန်သည်လူပုဂ္ဂိုလ်နေဖြင့်ပြောင်းလဲလာသည်မှန်၏သူကြောင့်ငရဲကြခံခဲ့ရသောမိမိကပင်သူ့ပေါ်တုံ့မီယူလိုသောစိတ်ဖြစ်ပေါ်ခဲ့သည်လည်းမှန်၏သို့သောပညာရန်မင်းသည်ထီနန်းပလင်ရှင်သခင်ရာဇာမင်းတို့၏ဖုန်နေသောလမ်းကြောင်းအတိုင်းဒီဇိုင်းမိုက်လိုက်ခဲ့သည်သာပင်ဘုံလက်ယုံအာနာရာဇမန်ဟန်တာရီတို့ပြန်ရောက်ပြီးနောက်နှစ်မှာပင်မိမိဘဝဟောင်း၌ခြံထားခဲ့သောအဝနေပြည်တော်၏အငွေသက်များကလိုက်ပါရပက်လာပြန်သည်မိမိကြောင့်ကားမဟုတ်ဟန်တာရီဘီယန်စ်ကိုပညာရန်ကြောင့်အော်သူတို့ပြည်ရှင်မင်းများဗီဒီတများ၏လှုပ်သည်ဤယာမအပအခြားမရှိတော့လီပြီလောတောင်ငူစောလူအသင်ခရာနှင့်ညီပေါင်းတီစားတို့ကတမိဖြစ်သူအားပညာရန်ထံအနှင်းခဲ့ကြသည်ဤလက်ဆောင်ပနာရွှေကျိုး၏အခြားသောအစွန်းတစ်ဖက်တွင်ပါရှိလာသည့်ကားစစ်တောင်ငူစားနှင့်ပေါင်းတီစားတို့ကပြည်မျိုးကိုလှုပ်ကြံပါဟုပညာရန်အားတောင်းဆိုကြ၏ဟန်တာရီဘီယန်ကလက်ခံသဘောတူကစစ်ကိုပြင်လေသည်တိုက်စင်300မြင်း1000စစ်သူရဲ့9000တမှုအပြင်တမိန်ဘရန်ကိုခန့်၍တာယာဝတီကျောင်းဖြင့်ပြည်သိုးစီသည်ပညာရန်ကိုယ်တိုင်မှမူရွှေဖောင်စီး၍တိုက်လေ900လော်ကားတန်လီ200ဝန်းတင်း200ရေတက်ရဲမဲ့များအပြည့်ဖြင့်ရှိသည်ပညာအင်ကအေချောင်းတမှုမင်းရွှေဖောင်မတက်မီပညာရန်လာပြောသည်အပူလေးရေတောင်ငူစားနှင့်ပေါင်းတီစားတို့ခေါ်ပင်းတာကတမန်ပါအခုငါချီတာကဟန်တာရီအကြောင်းသူတို့အဝသားတွေတည်သွားအောင်လို့ပြီးတော့နင့်အတွက်အကျွေးပြန်ဆက်ခိုင်းဖို့လေငုံညင်းပေါ်မှာနေရစရာကြွေးတွေရှိနေတယ်မဟုတ်လားအခုတော့ပညာရန်ပေါ်မှာချက်ဝက်များကိုကြည့်ရင်မတက်မတာပြောမိသည်ဒီလိုမပြောပါနဲ့ပညာရန်အဝမင်းကိုပြန်လက်စားချပေးပါလို့ငါဘယ်တော့ကပြောဘူးလို့လဲနင်တို့ရာဇာမင်းတွေရဲ့စီရေးရာဇာအာနာရေးတွေမှာရှင်စောဖို့ကိုဆွဲမထက်ပါနဲ့ပညာရန်တွေးဝေသွားပြီးနောက်ပြုံးလျက်ပြော၏ဒါတွေကိုနင်တို့မိမသူတွေနားမလည်နိုင်ပါဘူးလေကဲရွှေနန်းတော်မှာသာအေးအေးဆေးဆေးခံစားနေပါလူရာရှိတာမှန်သမျှနင်သဘောတိုင်းထုတ်သုံးအတွင်းသင်းမှုတွေရွှေတိုက်ဆိုးတွေအမှုတော်ပေါင်းတွေမကြည့်ရင်ငါပြောဟိုဥပစင်းတစ်ပါးကိုလည်းလူလေသိမရှိအောင်ထောက်ပံ့ငါသွားမယ်ဒီမျိုးကိုကြီးရီစုံကြီးပိတ်ဆို့လုပ်ကြံကြသည်ဟုကြားသိလိုက်ရ၏ပြည်မင်းတည်ရသူကလည်းရိခါပြည်သွင်းကကြမ်းခံသည်မျိုးစည်းပြစည်းကောင်းလာ၍နှစ်ဖက်စီမနာသာဖြစ်နေကြသည်တဲ့ဥပစင်းဓမ္မဒရထံရောက်ခဲ့ပြန်လေသည်စစ်မဲ့ရေရာစီအနှံ့တွေလူလာပြန်ပြီးဟုရှောင်ရင်ဒီရေးတွေပြေအောင်တပည့်တော်မှတစ်ခုခုလုပ်ပေးလိုက်ချင်ပါတယ်ဦးစင်းရဲ့အခုသူတို့ဟာအရေးရဲ့အကြောင်းရဲ့ဆိုရင်စစ်တဘိုးခရာနဲ့ရာဇပိတေကခ ्यू သင်းနှမျိုးပဲထားမှုကြတော့တယ်ဟုတိုင်ပင်မိ၏ဥပစင်းဓမ္မဒရာကငြိမ်သက်နေသည်ထို့နောက်ဝိပဿနာတရား၄ပါးအကြောင်းဟောသည်ကာလဝိပဿနာသဘောကိုရှင်းပြသည်တပည့်တော်မှကိုယ်တိုင်မဟာစီးမဟာသွေးစစ်စစ်လက်ဖြစ်သမီးပေးနှမယူကိစ္စတွေမှာကိုယ်တိုင်ခံစားရသူလည်းဖြစ်ပါရဲ့နဲ့နားမလည်နိုင်အောင်တော့ရှိရတဲ့ဦးစင်ခမဲတော်သူရှင်ရှိစဉ်ကလေးကခမဲတော်ဟာအဝဘေးမင်းကောင်ရဲ့နှမတော်သူ့ပပဒေဝီနဲ့ဆုံမဲ့ခဲ့တာပဲဖေမင်းကောင်နဲ့ခမဲတော်တို့ဟာသမီးရောက်ဖတော်ခဲ့ကြတာပဲဖေဒါပေမဲ့သူတို့တွေအားလုံးပဲစစ်မှမွေးလျော်နေကြတာဟာညုံတီးတဲ့ကငရုတ်ပိုးအပူဆက်ကိုကြိုက်တယ်လို့များဖြစ်နေကြပြီလားမသိပါဘူးဦးစင်ရဲ့ကျုပ်တို့မြစ်တာဘိုးဘိုးကလွဲလို့ဘာမှမတက်နိုင်မှုတက္ကမကြီးဦးစင်ကလေးနဲ့စွာဆိုသည်ဥတမညာနာတပါလဲဟန်တာရီရမက်တွေအတွက်ဒုတ်ပြီးတာပြီးဆွေးတိတ်တိတ်စီနဲ့စစ်ပွဲနိုင်မနှံတွေပေးနေတယ်လို့ကြားရတဲ့ဦးစင်ဓမ္မညာနာဟာမွေနဲ့ကစားတဲ့အလင်းမေးစရာဖြစ်နေပြီသူရဲ့ထက်မြက်တဲ့ညံတွေကိုနှမျောလာတယ်
ပင်ကိုဗီဇညံကားကိုဓမ္မမှမသုံးမဲဘဟုတုတတွေမှာသုံးတယ်အကြမြင့်များခြင်းသည်မင်္ဂလာလို့မင်္ဂလာသုံးမှာဟောတော်မူတာဟာပညာကိုသိယုံတက်ယုံတွင်မကမှန်တော်သီလခြေခံပြီးလဲကျင့်ရမှာပဲတဲ့ဒါမှမင်္ဂလာထိုက်တယ်ဘဟုတုတအကြမြင့်များခြင်းသည်အာသောတရားတို့များပြားခြင်းအကြောင်းဖြစ်၍ပညာဉာဏ်များခြင်းသည်သာအာသောတရားတို့နေပါခြင်းကြောင့်ဖြစ်တယ်လို့ဘုရားရှင်ကအရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုဟောတော်မူတယ်။ဦးစင်ဓမ္မညာနာအတွက်စိတ်မကောင်းယုံမှပါဘာမှမတတ်နိုင်။လေးပြင်ကြောင်တိုင်းမှပြန်ခဲ့တိုင်းရင်ထဲမှမိတို့အထိုက်လျောက်ငြိမ်သွားသည်ကတော့အမှန်ပင်ဖြစ်၏။ဦးစင်မိတ်တလို့မေတ္တာပို့ယုံသားရှိလေသည်။ထိုမေတ္တာတို့အာနိသင်ကြောင့်လားသူ့သဘောသူဆောင်လာတော့မသိအကူတော်ပညာရနှင့်မုံညင်းမင်းတို့ကြားမှတင်းမာမှုသည်ငြိမ်ပြေသွားခဲ့၏။အဝါဘမတူရင်ဖို့ရာဇာတင်းချန်နှင့်ဟန်တာရီဘမတမိန်ဘရန်တို့ဤရေးတွင်ကြိုးပမ်းခဲ့ကြသည်ဆို၏ညီတို့မိဘုံကြည်အေးနားလည်မှုရသွားသည်ကိုတော့အသေးစိတ်မသိရသေးမုံညင်းမင်းသည်တူမတော်ကိုပညာရန်လက်ထဲသို့အဆောင်ရောင်ပြည့်ကျိုင်းရွှေချက်ရှူဝေါများဖြင့်မိဖုရားကြီးအဖြစ်ပေးအပ်လိုက်သည်တဲ့ကိုတော်သည်ရွှေဖောင်တော်မှာပင်အဝဘယံတူမတော်နှင့်ထိမ်းများခဲ့၏ဟန်တာရီအဝမူမတ်စစ်သည်များသည်ဓာချင်းလန်ချင်းရှင်မြင့်သူများဖြစ်မှမင်္ဂလာပိသေကပွဲတက်ရောက်သူများဖြစ်သွားကြပြန်သည်မွန်ညင်းမင်းဤသူမတော်လဲတိရိပရဝမဟာဓမ္မရာဇတေယူပွဲခံယူခဲ့ရလေသည်ဤသတင်းကြောင့်မထိတ်လန့်တော်လဲတုံလုံးခဲ့ရပြန်၏မိနေနှင့်မိတင်တို့ကိုပြောပြဖြစ်သည်အမီတို့၏ကမ္ဘာလောကကြီးမှာမိမသားတို့ရဲ့နေရာကဏ္ဍတစ်ခုကိုငါတွေ့ပြီးထင်တာပဲအဲ့ဒါကတော့စစ်နဲ့ရန်ဆောင်နေကြတဲ့နပြည်ထောင်မင်းတို့ကြားစင်ငင်းရေးလက်ဆောင်ပေးတဲ့ပနာဆောင်ရောင်လေးဒါဟာမိမတို့ရဲ့အသုံးဝင်မှုပဲပဲလားကွယ်မိနေကအန်ကျိတ်ပြီးပြောရှာသည်ဒီလောင်းနဲ့တော့ဘယ်နေရာကဏ္ဍယူလို့ဖြစ်မလဲသခင်မဒါထက်ပိုပြီးကြီးကျယ်တဲ့တစ်ခုခုဒါမျိုးဖြစ်မခံရတဲ့တစ်ခုခုတော့ရှိရအောင်မပေါ်သခင်မမိတင်ကားမူတမျိုးလက်တွေ့၏လက်ဆောင်ပနာအဆောင်ရောင်မဲခေါ်အဲ့ဒီမိမတူဟာစင်မီကိုတော့လွှဲချောင်စေနိုင်ခဲ့တာပဲမဟုတ်လားဒါဟာမိမသားတူရဲ့သူကိုယ်တိုင်လိုဆန္ဒမပါပဲဖြစ်ရတဲ့သူ့ရဲ့တန်ဖိုးနဲ့ဆွဲဆောင်မှုပဲပေါ့သခင်မရဲ့မိနေကမိတင်ကိုမျက်စောင်းထိုးပြလိုက်၏အလိုတော့တန်ဖိုးတဲ့ဆွဲဆောင်မှုတဲ့ဂုံတွေယူနေသလားကြောင်းမှကိုလိုဆန္ဒမပါဘူးဆိုကြတဲ့ကဘယ်လာကောင်းနိုင်အောင်တော့မလဲကျုပ်တို့များအဲ့ဒါလိုပနာပေးခံရရင်တော့သူတို့မင်းယောက်ျားတွေချင်းဘာဖြစ်ကြံခဲ့အစိတ်တောက်သေးလိုက်မယ်မှတ်ထားမိနေပူရကဲပါပုံကြောင့်ရင်မိကြလေသည်ထိုစဉ်အနီးတွင်ရှိနေသောသမီးတော်ကြီးနဲ့တကာတော်ကဝင်ပြောသဖြင့်အရင်ရလိုက်ကြရ၏အများသူငါကောင်းကျိုးအတွက်မိမိကိုမိမိအဆုံးရှုံးခံအနစ်နာခံနေဆိုတာလူသားတို့ခေါ်နဲ့တာတို့ခေါ်ကိစ္စပဲမဟုတ်လားမေတော်ဖျားဒါဟာကိုကျိုးအတ္တကိုဆွန့်လွတ်တဲ့လမ်းဖြစ်တဲ့အတွက်ပါရမီမြောက်လမ်းစဉ်ပဲမဟုတ်လားမမဲနေတကာတော်ဤလှပဝင်းဝါသောမျက်နာပြင်သည်လေးနက်နေဤဖြောင်စင်သောနာရန်ပြီးစစ်ဆက်သောနှကမ်းမွားများဖြင့်မျက်မှောင်ဝန်းလင်းမျက်လုံးအိမ်များကသူစကားနှင့်လိုက်ဖက်လာသည်ဟုထင်မိသည်ကြက်သည်ရှိသောအလှပီတကားသမီးရဲ့သဘောထားကအင်တန်ကိုမြင့်မြတ်ပြီးအထက်တန်းကြပါပြီတဲ့ကွယ်မမေတို့တွေတီးလျက်နဲ့ဘေးချောင်နေတဲ့တွေးပါသမီးကြီးဒီစကားမျိုးပြောတာကြားရလို့မမေဂုံယူမိပါတယ်ထို့စဉ်အမင်းလိုက်ထွက်သွားရမှပြောင်းလာသောပညာယူပါ၏အတန်ကြောင့်စကားဝိုင်းပြတ်သွားလေ၏မိနေပဲမှလဲကျုပ်တော်ဝက်တကောင်ရလာတယ်အမေဘာတွေစကားကောင်းနေကြတာလဲတော်ဝက်ကိုသူတို့ဖြတ်ပြီးယူလာကြလိမ့်မယ်မိနေလက်စွမ်းကုန်ဟင်းလျာပြင်ပြီးတော့မမေတို့မမတို့လည်းကျုပ်ရဲ့အမေကိုမိန်ကြီးစားရင်ကျုပ်ကိုဂုဏ်ပြုကြပြီးတော့သူ့မောင်လေးကိုချစ်ချလွန်တော့သမီးငယ်နဲ့တကာတင်ကအဆောင်တွင်းမှပြေးထွက်လာပြီးပညာယူပါကိုကြိုဆိုသည်မိနေကကောင်းပါပြီတော့ကောင်းပါပြီမောင်းကြိုက်လုပ်ပေးပါမယ်ဟုအရက်သူလီတန်ဖြင့်ပြောကာထားသွား၏ပညာယူပါ၏နုနယ်သောမျက်နာတွင်တောဝက်သွေးများပေးချနေသည်ကိုနှဲတကာတင်ကတီယူတည့်ရတန့်စင်ပေးလေသည်နေ့ကာလအချိန်တင်မြာများတရရိပ်ကုံဆုံးသွား၏ဟန်တာရီနန်းတော်ကြီး၏မင်းခဲမင်းသားတပင်များကိုကွင်းဆောင်လျက်တိချလောကလေးတစ်ခုကိုသာအပတ်တကုတ်တိဆောင်းနေလိုက်သည်တိချလောကကလေးဟုဆိုတော့လေမိမိတကူရဲတော့မဟုတ်တန်ရောစင်ကိလေသာမစင်နိုင်သေးသောပုထုစင်မှုချစ်ခင်သူများကိုသာထိုလောကအဝင်းဝိုင်းလေးထဲ၌ထည့်သွင်းထားဖြစ်သည်သမီးတော်နှစ်ပါးသားတော်လေးမိနေမိတင်နှင့်ဥပစင်းနှစ်ပါးအရေးအတွက်အားဖြင့်မများတော့လေထိုရည်တွက်သည်ပင်လူလောကလူပုံကိုထင်ရသောလက္ခဏာတို့ဖြင့်ဆောင်လည်နေ၏သမီးကြီးနဲ့တကားတော်သည်အသက်အရွယ်နှင့်မမျှပုံမူလှပလာသလိုစိတ်နှလုံးသည်လည်းပုံမူရင်းကျက်လာပုံပြ၏တွားလေသူခမီးတော်သမီးစီသူထံမှနူးညံ့သိမ်မွေ့ခြင်းနှင့်သဘောထားပြေဝခြင်းတို့ကိုသမီးကြီးအမွေဆက်ခံရရှိလိုက်ခြင်းပင်ဖြစ်ပေသည်
လောကကြီးကိုအကောင်းမြင်တတ်သောတဘာဝဖြင့်သမီးကြီးရုပ်စင်းသည်တင့်တယ်ကြည်လင်နေ၏ဘရင်တူမတော်ဟူသောထောင်ထားလွှာပါမှုအလျင်းမရှိအခြားဟန်တာရီနန်းတော်သူတို့လိုဝိစားတစားရှုံငွေရတနာတမက်ကုန်ပြိုင်ခြင်းလည်းမရှိသမီးကြီးသည်မိခင်နှင့်အတူနေရင်အချိန်ကုန်တက်တည်သားများသည်ထိုအခါသမီးကြီး၏တနေ့တာချိန်တော်တော်များများသည်ပန်းချံတော်ဥယျာဉ်နှင့်ဖျားเจ้าဆောင်တို့တွင်သာကုံဆုံးတတ်သည်တခါတရံအခါကြီးရက်ကြီးများတွင်လေးပြင်ချောင်းကိုတော်လေးဥတမဒရထံမိခင်နှင့်အတူလိုက်ပါ၍ဥပုသ်တရင်သီလဆောင်ထိန်သည်မောရောဆန်တော်ရှင်မြတ်ကုန်းတော်ပေါ်တွင်အဋ္ဌံဝင်သည်သမီးလက်နေတကာတင်ကားမူတောက်ပဆူရဲသောနှင်းစီလေးတစ်ပွင့်ဖြစ်၏မမဲထံမှလှိုက်လဲသေးထန်ခြင်းတဘာဝသည်နေတကာတင်ထံအလုံးစုံဆင်းသက်ခဲ့လေသလားမသိသမီးလက်သည်တယောစင်ကြီးတက်လွန်၏တွေ့တာတက်လွန်၏အဖို့ထိုက်ဖို့တန်အကောင်းညွန့်တွေကိုချီကြိုက်တတ်သည်သူမောင်လေးပညာယူပါကိုချစ်လိုက်သည်မှလည်းတုံနေရှာသည်သူဘိုးတော်သူရှင်ရာစာတွေ့၏သွေးမျိုးကိုလည်းသမီးလက်ထံတွေ့ရသည်ရှင်ဖိုလိုက်မောဖွဲနှလုံးတုံဖွဲရာများကိုနိနိချိုက်ချိုက်အရသာခံတတ်ခြင်းပင်ဖြစ်ပါ၏ထိုအခါသမီးလက်နှင့်တကားတင်နှင့်ပညာယူပါတို့သည်တယောစင်ကြီးလွန်သောမောင်နှမဖြစ်လာခဲ့ကြသည်နေတကားတင်သည်သူ့မောင်လေးပညာယူပါလို့သမျှအားလုံးကိုအမှန်ကြီးဟုယက်တီပေးတတ်သူဖြစ်သည်ပညာယူပါကလည်းတက်ကြွပြုမြင့်သောမင်းလူလင်းလေးတစ်ပါးအဖြစ်မတော်လေးဤအားပေးမှုကိုခံယူကစိုးကျင်တိုင်းစိုးနေတော်သည်သူလည်းဘိုးတော်သူရှင်ငယ်စားလေးပင်ဖြစ်ချိန်မြင်သွေးတန်ရဲရဲဆွန်စားကမ်းများကိုကြိုက်သည်စစ်ပွဲဝင်သူရဲကောင်းများအကြောင်းတမိတမောနားထောင်သည်သူ့ဆောင်နေရန်ထက်တွင်ဘိုးတော်လက်ထက်ကသူရဲကောင်းကြီးများဖြစ်သောလကုံအိမ်ဓာအဲမွန်ဒရာ၏အဲမောင်နှင့်မင်းကြီးပြတ်စား၏ဝစ်လုံကိုချက်တို့ကိုအမျက်တနိုးချိတ်ဆွဲထားသည်ဟန်တာရီနိုင်ငံတော်ရုပ်လုံးကြွကားချက်ထက်တွင်အလံအဖြူအနီးအစိမ်းအပြာများထိုးဆိုင်ကတင်နင်ကပြူဟာချတန်းစစ်တိုးတန်းကစားသည်သူမို့ပါနာတိပါတာကန်နှင့်အကျိုးပေးလေသလားမသိအမဲလိုက်ထွက်တိုင်းတားကောင်ရတတ်သည်သူတော်ကစားစွန်စားကမ်းများကိုအမတော်နှင့်တကားတင်ကစိတ်လိုလက်ရနားထောင်ပေးတတ်သည်လက်ပွန်းတတိထိန်ချောင်းခဲ့ရသောထိန်တော်ကြီးမိနေကိုပညာယူပါနိုင်လိုက်သည်မှလည်းမနှဲဟုပညာယူပါကတခွန်းခေါ်လိုက်လျင်မနှဲနေစရာမရှိတော့ပညာယူပါဤစစ်ထိုးတန်းကစားပွဲအမဲလိုက်ပွဲလက်ပန်းသက်ပွဲများတွင်မမဲအတွက်နေရမရှိမမဲနှင့်အမတော်ကြီးတို့သည်ရင်းကြီးတက်နေသောကြောက်တုံးကြီးများဖြင့်ဆောက်ထားသည့်ရဲတိုက်ဟောင်ကြီးများဟုပညာယူကာကလောင်ပြောင်ခေါ်ဝေါ်တတ်သည်အတူလဝါဒကြောင့်တိုက်ကိုတော်ဥဒ္ဓမညာနာကအကီယာကိုဆွလွန်လိုက်ပြီးနောက်အင်းဝိစာတက်ကိုလိုက်စားခဲ့ပြန်၏အင်းတွေစီမံရင်သူကိုယ်တိုင်လည်းအင်းပြများကိုတောက်သည်ဟုကြားရ၏လောကီပညာနှင့်ကဏ္ဍရည်မှု၌ဝါဒနာထုံကြသောတကားတကားမများဖြင့်အတူလဝါဒကြောင့်သည်အမြဲစီကားနေသည်ကိုတော်လေးသည်အင်းပေါက်သွားပြီဟုအချို့ကဆိုသည်အချို့ကမူကိုတော်ဥဒ္ဓမညာနာ၏ကိုယ်ထဲတွင်လက်လေရွေလျားနေသောအင်းချက်ထဲတွင်ထားသည်ဟုပြောကြပြန်သည်အချို့ကလည်းဥဒ္ဓမညာနာသည်နဘလူချို့ကိုပင်မွေးမြူထိန်ချောင်းထားခိုင်းစေပြီဟုဆိုသည်သို့သောဖြူဝင်းတင့်တဲ့သောအသားရည်တော်မရှိရှာတော့ပြီအင်းဝိစာတက်တွင်မိထုံခြင်းရင်ဥဒ္ဓမညာနာ၏အသားရည်သည်မဲနဲ့ညူမောင်ဖြစ်လာသည်အတူလဝါဒကြောင့်တိုက်သည်ဟန်တာရီနေပြည်တော်တွင်ညနေတိုင်းသည်နှင့်မြည်သူမအနာမသိရတော့သောနဘလူဆောင်ရတိုက်ကြီးတစ်ပွဲဖြစ်လာလေသည်တိချလောကလေးဤမညီညာသောအနာသက်များမဲမောင်မှိုင်းညိုလာသောနနမိတ်များကိုအလင်းရောင်ဖြင့်အနာကုပိထားသူမှာလိပ်ပြင်ကြောင့်ကိုတော့ဥဒ္ဓမဒရာဖြစ်၏ဦးစင်းလေးသည်ပို၍နှဆိုင်တင်ငိမ်လာသည်ဥပုပ်တရင်တဲ့တို့ဖြင့်လိပ်ပြင်ကြောင့်သည်တိတ်ဆိတ်စွာစီကားလာသည်တရားသဖြင့်ပွဲများပဋ္ဌာန်းဒေသနာတော်ရုပ်ပွဲများဖြင့်အသက်ဝင်နေသည်ဥပစင်းကိုရိုရိုင်းကဒကမာကြီးရှင်စောဖို့ဆောက်လုပ်လူထမ်းသည့်ကျောင်းတော်ကြီးပေါ်ကဆင်းကပရဝုံတွင်တော်ဝါရဲလေးတွင်ပြောင်းရည်တင်သုံးလေသည်ထိုနေရာလေးသည်တောကြီးမြဲမဲတွင်မှတောကလေးတစ်ခုလိုဖြစ်နေသည်ကုတော်လေးဤသင်္ကန်းမှာရှားနေအောင်ဖြစ်သို့ပို၍မှိုင်းညွလာသည်နှင့်အမျှအသားရည်မှာပို၍ဝင်ဖန့်ကြည်လင်လာသည်ကိုလာလွယ်စေလာဖွာ၍မိရှုတန့်စင်မွေးမြင်ခဲ့ပါလျက်သားလေးပညာယူပါကမိခင်ရင်ခွင်ဝေးသို့ရောက်နေချိန်တွင်သွေးမတော်သားမဆက်သောဦးစင်းလေးဥဒ္ဓမဒရာသည်တာရင်တစ်ပွဲဖြစ်လာခဲ့၏ကိုတပည့်တော်မဟုသုံးလုံးခဲ့ရမှမေတော်ကြီးဟုအလိုလိုပြောင်းလဲသုံးလုံးခဲ့သည်မှာနှုတ်ကျင့်ပင်ရနေပေပြီနှစ်ကာလချင်းသမယာများတရိပ်ရိပ်10နှစ်12နှစ်13နှစ်14နှစ်15နှစ်16နှစ်အဝါမှပြေးထွက်ခဲ့သောလောကားလေးကြီးမြေကန်ချောင်းရိုးတဲ့တိတ်တဆိတ်တုံးဝင်ခဲ့သည့်နှစ်မှ16နှစ်ကြာမြင့်ခဲ့သောအခါ၌ဟန်တာရီရွှေနန်းတော်သည်အပြောင်းလဲတစ်ခုကိုကြုံလိုက်ရ၏ထီပလင်သည်ကလကားဟောင်းကိုဆွန့်ခွာကကလကားအသစ်ကိုဖွင့်လှစ်လိုက်သည်ရွှေနန်းရှင်ကြီးပညာရဲ့အနေဆာရောက်သွားသည်
ရာဇဝင်သားရတားတော်လေးပညာယူပါသည်ဟန်တာရီယာဇပလင်ပေါ်သို့တက်လာခဲ့လေသည်ဘရင်မေတော်ဟူသောဖြစ်သည်ရှင်စောပွေးနှလုံးသားကိုမြည်သူများလှုပ်ခတ်စေရန်အစွမ်းဆောင်နိုင်တော်လဲဘရင်ဟောင်း၏ဝိညာဉ်ချုပ်ခန်းကတုံလုံးဖွယ်ပင်အနာတီကတတိလက်လွတ်ဖြစ်နေသောပညာရန်သည်မျောနေရမှတတိပြန်လဲတွင်အသက်နှကြီးဖြင့်အော်ခဲ့၏နောင်တော့ကျုပ်လာပြီးငါကိုဆွဲထားကြပါအောင်ဟိုမှာပညာဓမ္မရာဇာကလက်အေးကြီးတွေနဲ့ငါကိုဆွဲခေါ်အောင်မလေးသူရင်ဟန်တာရီနန်းရှင်ဖေတူမေခွဲနောင်တော်ပညာဓမ္မရာဇာကိုအစိတ်ဖြင့်လုံးကျန်ခဲ့သောပညာရန်ဤနောက်ဆုံးအချိန်မရဏဆန္ဒဇောကကြောင်မက်ဖွယ်သူ၏တန်ကြီးကတုံလုံးဖွယ်တန်တရားဝေပညာရန်ဘရင်သည်တာတော်ပညာယူပါ၏ရာဇပိတေကပွဲသွင်း၌မေတော်ကြီးသည်ရှားနေအောင်ခြုံပွားဖြင့်တယောက်ခဲ့လေသည်အသက်30မပြည့်တတ်သေးသောဘရင်တစ်လီအနီးတွင်အမတော်လေးနှင့်တကားတင်သည်တကိုယ်လုံးညွတ်နေသောဗဒမြာ၏တနာလက်ဝတ်တစားဘရက်လေရွယ်များဖြင့်ပြိုပြက်တောက်ပနေ၏နေတကားတင်ဗဒမြာမှနေရောင်သည်ပညာယူပါမင်း၏မျက်နာပေါ်သို့ထင်ဟဲကြရောက်နေ၏တာတော်ဘရင်မင်းမြတ်သည်သူ့ဘိုးတော်သူရှင်ရာဇာတွေ၏တန်လျက်ကိုတင်းဆုပ်ကင်ထားသည်တာမီရက်ကိုတော့ဘေးချထားသည်ပုံနတော်ကြီးတိုင်ပေးသောအပါယိဟာနိယတရားမင်းကျင့်တရားနာယကဂုံတရားများကိုလက်ခံရွဆောင်ခြင်းတွင်ပညာယူပါသည်ထင်ငေါနေ၏အမတော်၏ပညာပရက်စီမှအယောင်ဟပ်နေသောပညာယူပါ၏မျက်နှာတစ်ခုလုံးနေရဲနေသည်ပညာရန်အနေဆာမရောက်မီ9နှစ်မှအဝဘရင်မူညင်းမင်းကန်ကုန်ခဲ့သည်ပညာရန်အနေဆာရောက်ပြီး4နှစ်ကြာတွင်ဟန်တာရီဘရင်လေးပညာယူပါကန်ကုန်သွားသည်တာဘီမင်းမြတ်သည်နန်းပလင်ရိပ်တွင်4နှစ်မြသာဆန်နေနိုင်ခဲ့ကြသည်အဝနေပြည်တော်တွင်နရပတိမင်းနန်းဆက်ခံခဲ့သည်ဟန်တာရီတွင်လည်းထီဖြူရိပ်အောင်၌အပြောင်းလဲကြုံမှန်ပြီးပြီနေတကာတင်သည်ဇာပနာခန္ဓာတွင်တဲထန်စွာငိုကြွေးရင်းမူးမေ့သွားခဲ့ကြ၏သူချစ်သောမောင်တော်လေးကိုသူဆွဲခေါ်ထား၍မရနိုင်ကြောင်းသိသွားသည်အဘိတေကတပင်တုံးကသူ့ဗဒမြပြရက်မှသွေးနီရောင်ထင်ရခဲ့သောမောင်တော်လေး၏မျက်နှာပြင်သည်ထိုစဉ်ကပင်နမိတ်ပြခဲ့ခြင်းဖြစ်ခဲ့ပြီးဟုသွေးယူသွေးတန်းအော်မြရှာ၏နေတကာတင်ဆိုမိသောနမိတ်ကိုတကယ်တမ်းဖြစ်ပေါ်အောင်လုပ်လိုက်သူကကြေးကျွန်တူသူ့မိမငရွှေသည်ပညာကျမ်း၏လူယုံကြုံဖြစ်သည်ဟုဆိုကြ၏သို့တော်မူသူများပညာကျမ်း၏စေခိုင်ချက်ဟုအတက်မပြောရကြအဝါသို့ခိုလုံနေသောပညာကျမ်းသည်ပညာယူပါလုံးကျန်ခံရစဉ်ကဟန်တာရီရွှေနန်းတော်၌ရှိမနေပေညီတို့ဆိုစီပညာကျမ်းကတော့အဝဘရင်ကိုကြောထောက်နောက်ခံပြုထားသည့်ကတကြောင်မဟာစီမာသွေးအနွယ်အဆက်မင်းယောက်ျားဖြစ်နေ၍တကြောင်တို့ကြောင့်ဟန်တာရီယာဇပလင်ပေါ်ရောက်ခဲ့လေသည်ဥပစေရာကံဖြင့်အနေဆာရောက်ခဲ့သောတာငယ်ပညာယူပါ၏ဇာပနာတွင်မေတော်ကြီးတစ်ပါးနေဖြင့်ဗရာမြေလူမဖြစ်ခဲ့ကြောင်းမိမိကိုမိမိအံ့ဩစွာတွေးရှိခဲ့သည့်တော်အမှန်ဖြစ်၏သမီးတော်နှင့်တကာတင်ကငိုလိုက်အော်လိုက်တက်လိုက်ဖြစ်နေစဉ်မိခင်ဖြစ်သူမိမိကတည်ငြိမ်စွာပင်ရင်ဆိုင်နိုင်ခဲ့လေသည်ထိုအခါမှပင်တစ်ချိန်ကဦးစင်ဓမ္မဒရဆူဆုံးမှသောတရားကိုတတိယလာ၏ကိုသားကအပူတစ်ထက်မပေးဘူးလို့အောက်မိပါတက္ကမကြီးဟူသောစကားဖြစ်သည်အကယ်၍သားတော်လေးသည်မိခင်ကိုမခွဲတမ်းတွေ့တာပူကပ်နေခဲ့ပါကနှလုံးသေးပုတ်သည်တာ၏မြတ်တာတန်ရောစင်တို့ဖြင့်တင်ကျက်နေခဲ့ပေမည်ယခုမူတာမိပြန်တွေ့ကြရခြင်းလုံးဝမမမိရမှတစားမမိလာခြင်းထို့နောက်ထပ်16နှစ်လုံးတားတဲ့မိခင်နှင့်ဆင်းခဲ့၏တားတော်ဤဆင်ကားဝိလက်နေမှုကိုမချစ်တင်ခဲ့ဖြစ်ခဲ့ရကဥပစင်အားတိုင်တီခဲ့မိ၏ယခုတော့ဥပစင်စကားမှန်ချေပြီးတားတော်ဟာမမဲ့နာပူကပ်နေခဲ့ပါကယခုလိုတေစိုးတရားသောချိန်တွင်အယူမကြီးလုံးဖြစ်ရောမည်တမဲတော်နှင့်တကားတင်ကိုသာဖြောင်းဖြချုံမောရတော့သည်တောကမီတို့တောက်လောင်တော်လဲပရိဒေဝဖြစ်သောအရှိန်လျံကြီးမမလာသဖြင့်နှလုံးသားသည်မခံမရက်နိုင်မဖြစ်ခဲ့တာ၏အယိုးပြများကိုကောက်ယူရင်းအဘိနာတုတ်ကိုပွားများနေဖြစ်ခဲ့သည်ထို့နောက်တမင်တက်တမင်ဆင်းသောထီနန်းရေးများကိုကြည့်ပြီးတန်တရားဝေဩကားကိုထိတ်လန့်မိသည်ဘရင်သည့်ပညာကျမ်းကောမြည်သို့ရှိလိမ့်မည်နီပညာဓမ္မရာဇာလက်ထက်ကဘရင်ကိုလုတ်တော်နှင့်ရင်းငယ်မိသောပြစ်ဒဏ်ဖြင့်အဝါသို့ထွက်ပြေးခုလုံခဲ့ရသည့်ပညာကျမ်းသည်သွေးစွန်းသောရာဇပလင်ထက်သို့မဝင့်မရဲတက်ခဲ့သည်ပညာယူပါကိုထီလက်ရောက်လုံးကျန်ခဲ့သောကျုံငရွှေဆိုသူလည်းဘယ်ရောက်သွားမှန်းမသိမြူမုံများကိုလင်းညာရက်သို့ပစ်လိုက်သောအခါပြစ်သူ၏မျက်နှာသို့သာပြန်၍ကညိထိမှန်တက်ချေသည်နွားချီဟာနောက်တွင်လှဲပြီးရထက်ချက်လိုက်သည်နှင့်အကုသို့သည်ပြုသူနောက်သို့သာအစဉ်လိုက်လေသည်အရေးဟုသည်မိမိကိုယ်မှဖြစ်ပေါ်သည်ပင်ထီဖြူရိပ်အောင်၌ပညာယူပါအား၄နှစ်မြသာခဝင်စေခဲ့သောပညာကျမ်းသည်
ကိုယ်တိုင်မူ3နှစ်သာခိုဝင်ခွင့်ရခဲ့၏6အိမ်မက်များသွေးပြတ်နိုးထားမှုများဖြင့်သာအတည်ပြုခဲ့သောညင်တာများကပညာချင်းအားရွှေနှန်းစည်းစိမ်ကအရသာခံစားခွင့်မပြုဝကျမ၏လက်တံသည်လျင်မြန်လွန်လာသည်ထီနှံသက်3နှစ်များသာဆန်ပြီးဖိဖိတောင်းနေသောရွှေရည်သလွန်ပေါ်၌ပညာချမ်းတည်ဆုံးသွားခဲ့သည်ပညာရန်တုံးကအနိစ္စရောက်ခါနီအသက်နှကြီးဖြင့်သွေးယူသွေးတန်းအော်ရစ်သွားခဲ့သည်ပညာချမ်းကသတိမေမျောနေရမှလုံးလုံးပင်ပြက်လင်မလာတော့ပဲ3ရက်ကြာတွင်မရဏကြောက်ထဲသို့ပြုတ်ကျသွားခဲ့လေ၏ရာဇပလင်သည်လိလက်ခဲ့ပြန်လေပြီဤတွင်အဝနန္တော်ဤဩဇာတရားမှုမကင်းသောသူတဦးကိုတွေ့ကြရ၏ထိုသူကပညာရန်နှင့်အဝဘယံတူမတို့မှဖွားမြင်သည့်လိမ္မွန်တော်အဝသွေးတဝက်ပါသူဖြစ်၏ပညာရန်ရှိစဉ်ကပြုခဲ့သောအဝနှင့်ဟန်တာရီတို့၏ချစ်ကြည်ရေး၏သင်္ကေတမင်းကောင်းမင်းမြတ်တို့၏အည်သွေးပြည်သားပြည်သူတို့အပေါ်ကြောသားရင်သားမချအုပ်ချုပ်တတ်မှု10ပါးသောမင်းကျင့်တရား6ပါးသောနိုင်ကားကုန်ဘာကိုမှထဲ့သွင်းမစင်စားနိုင်ကြတော့ပဲလိမ္မွန်တော်ကိုပလင်ပေါ်တင်ပေးလိုက်ကြသည်ရာဇအာဏာကိုလိမ္မွန်တော်လက်ထက်ထည့်ပေးလိုက်ကြသည်လိမ္မွန်တော်သည်နန္ဒဆာကလေးကတတိပြလာ၏အဝဘယင်နရပရိထံပနာများလက်နက်များပိုးဆက်ကဥယျတော်မဆပါဟုချင်းကပ်ခဲ့သည်အဝဘယင်ကလည်းတုံးပြန်လက်ဆောင်ပါကအရေးရှိလင်ငါကူညီပါမည်ဟုပြန်ကြားလိုက်၏ဘယင်လိမ္မွန်တော်သည်ဘုံလက်ယုံဖြစ်တော်၎င်းဟန်တာရီပြည်သားလူတို့၏လူလာမှုဖြင့်တော်၎င်းရာဇပလင်ပေါ်တက်ခဲ့သူမဟုတ်သည့်လျောက်အဝဘယင်ကနောက်မှငါရှိသည်ဟုအထောက်ခံပေးသောအခါအာကိုဖြင့်ထင်တိုင်းကျတော့၏အခွန်တုတ်တွေတိုးကောက်သည်ရွှေရိုက်တော်မဆန်အောင်ပစ္စည်းဥစ္စာများအပြည့်သွင်းသည်တစ်ချက်လွတ်မိန်တော်များကိုဖော်ဖော်တည်တည်သုံးသည်မင်းစည်းစိမ်ကိုအစွမ်းကုန်ခံစားသည်ဟန်တာရီနေပြီးတော်ကြီးအထိနာရတော့သည်မင်းမြောင်များကရွှေနတော်ကြီးတွင်ကြီးစိုးလာပြီးတော်ဖြောင်းမှန်ကန်သောပညာရှိမှန်များမှတိမ်ငယ်စွာပုံကွယ်နေကြရသည်တောက်စားပျော်ပါပွဲသဘင်များချင်းချင်းသေးကျင်းပကြသောအခါကျင်းနှင်းဖုတ်ဖုတ်ဖြစ်လာသည်မြင်းတိုက်နွားတိုက်နဗန်ပွဲများအကြီးကျယ်ပြုလုပ်နေကြချိန်တွင်ဘုံတော်ကြီးကြောင့်များပစ္စည်းလေးပါဆုပ်ယုပ်လာသည်ပြည်တင်းလာ၏မင်းမခံနိုင်ရွှေနန်းတော်တွင်အနှိမ်ခံပေခံလူကောင်းသူကောင်းမူမဝန်ဘူပါတို့ရှုဝက်တွေးဆောင်ပွဲများပေါ်ပေါက်လာ၏နေပြည်တော်တွင်လျှို့ဝှက်သောစီးဝေးပွဲများကျင်းပလာကြ၏ဘရင်လိမ္မွန်တော်ကိုမြည်တို့ဖယ်ရှားမြင်နီလလက်အုံမီရာဇပလင်တွင်မြည်သူကိုတင်မြင်နီဟန်တာရီကိုပြန်လဲဆဲမှကြမှဖြစ်တော်မည်ဘရင်လိမ္မွန်တော်ထံသို့ကျိန်မီယုံခံစားနေရသောပြည်သူပြည်သားတို့၏ကျိန်စာများတင်းရောက်သည်ဟုဆိုရတော့မည်သို့ဒီမဟုတ်ထီချက်ဆောင်တဲ့သမီးနှင့်ရွှေနန်းတော်နေပြည်တော်၏တမန်ဒီဝနတ်များကကူပန်းကြလေသလားမသိလိမ္မွန်တော်၏ထီနှံစည်းစိမ်မှာအိမ်မက်မက်လိုက်ရသလိုဖြစ်သွားသည်တနစ်ပင်မကြာလိုက်9လကြာတွင်လိမ္မွန်တော်နေဆရောက်သွားလေသည်ရှင်သိခံတီဟာသနာပလင်သည်ဘရင်တစ်ကိုမုတ်သိပ်စွာငန်းလင့်နေ၏မိမိပေါ်တွင်စွန့်ပစ်ခဲ့သောသွေးစားများမျက်ရည်များကိုမြည်သူလာရောက်တုတ်တင်တန့်စင်စေနေနီဟန်တာရီသည်တရားဆောင်သောမင်းကိုတောင်းတနေ၏ထီပြူသည်တန်ရှင်းမွန်မြတ်သောမကိုင်းအုပ်ဆောင်ဆောင်းမိဥကောင်းပိုင်ရှင်ကိုစောင့်မျှော်နေ၏ရွှေနန်းတော်တွင်ရှိမူမတ်ဝင်ဘူပါရဲမတ်ပေါင်းနှင့်နန်းမျိုးပြင်လေးရက်နေပြည်တော်တဝန်းနိုင်ငံတော်အနှံ့ရှိတိုင်းသားပြည်သူရဟန်းရှင်လူတို့ဟန်တာရီရာဇဝင်တွင်တခါမှမဖြစ်ပေါ်ဘူးသေးသောစီလုံးညီညွတ်မှုရရှိကြသည်ထိုစီလုံးမှုမှာတူသောဆန္ဒမှမွေးဖွားပေးလိုက်ခြင်းပင်ဖြစ်သည်ထိုဆန္ဒကမင်းကောင်းမင်းမြတ်တစ်ပါးရရှိ၍သူတို့အားလုံးပုဂ္ဂိုလ်တူကိုတွေ့သွားကြ၏မဟာစီမဟာသွေးစစ်စစ်ဖြစ်သည်သဘောမနှောဖြောင်းမှန်သည်ကာယင်တွေဤတင့်တယ်ခြင်းရှိသလိုမနေတွေဤခိုင်မာမှုလည်းရှိသည်စီနေထာယုံကိုကိုယ်တိုင်ခန်းစားနာကျင်ခဲ့သောတတနရာဘေးကိုမလိုလားသူစစ်စစ်လည်းဖြစ်သည်သီလသမာဓိဖြင့်ပြေဝသည်ယဉ်ကျက်သောတွေ့ကြုံများလည်းရှိသည်ရာဇအာနာဆိုသည်ကိုဘယ်တုန်းကမှတမက်လိုလားခြင်းမရှိခဲ့သူဖြစ်သည်ဟန်တာရီကိုချစ်သူလည်းဖြစ်သည်စာနာစိတ်နှင့်ဂုဏ်သိက္ခာတင့်တယ်သူလည်းဖြစ်သည်ပညာဉာဏ်မျှော်မြင်နှင့်လည်းပြည့်စုံသည်သူကိုယ်သူဟန်တာရီတိုင်းသားပြည်သူချင်းနှင့်ထပ်တူခံစားသူလည်းဖြစ်သည်သူသည်ဟန်တာရီဖြစ်သည်ဟန်တာရီသည်သူဖြစ်သည်သူကသူရှင်ရာဇာတွေ၏သမီးတော်တပင်စီသူ၏ကျင်ရတော်သမီးနှစ်ယောက်သားတစ်ယောက်၏မဲတော်နှစ်ပြည်မင်းတို့၏ရေးတွင်အဆောင်ရောင်ဖြင့်ဘဝတတန်းကာလတစ်ခုကိုစရေခဲ့ရသောမိဖုရားလေကား၏တမ္မာခြင်းနှင့်လေညို၏ညွှန်ပြောင်းခြင်းတို့ဖြင့်ပြည့်စုံသောရှင်သခင်မှာဟန်တာရီအတွက်ဘုရင်မရှင်စောဘုကိုသူတို့အားလုံးရှာဖွေတွေ့ရှိသွားကြပေပြီအခန်း16ကောင်းကြီးသင်္ခါရွှေတေစာဖုံးမိုးဆွေကသွန်ဖြိုးစေရာဟန်တာပေအောင်မြေရွှေဘုံဦးမျက်တောင်သာကျူးရင်ကြွေးကြော်ညာပိုင်စိုးတောင်းမြေနယ်ဒီပါတ
တီတာဖီလာယန်ဝန်းတွေပင်လယ်ဝေမှုလီလှိုင်းပြန်လေးဆိုင်စေခိုင်စုံညာရှိဦးခိုလုံကညံစပူချလုံးစံမတူရပုံရေမြေခုံယူကျုံလိတ်ရွှေတေစာပညာတော်ဒိုမဟုတ်မင်းအိုကြီးအင်ရွယ်ဦးဘီရင်မအသက်59နှစ်တိုင်ကမှဟန်တာရီရွှေနှန်းရှင်ဘီရင်မကြီးဖြစ်လာတော့မိမိဘဝကိုမိမိစိတ်ငူကြည့်မိ၏အော်ငငန်တက်လိုချင်သူများမရကြချိန်တွင်မလိုချင်သူကရနေပါကလားပညာရန်ပညာကျန်လိမ့်မွန်ထောက်တို့သည်အစိတ်ဖြင့်ဓာဖြင့်အကောက်ညံဖြင့်စစ်ကူဖြင့်ထီနန်းကိုလက်ငင်သိမ်းယူခဲ့ကြ၏သူတို့၏လုံလဩဒဟာအစွမ်းဖြင့်ထီနန်းပလင်ကိုရခဲ့ပိုင်ခဲ့ထိုင်ခဲ့ကြပေ၏သို့သောတရားကိုဆောင်သောသူအားတရားသည်သာပြန်ဆောင်ပေသည်လောကတွင်တရားသည်မစိတ်သုံးသည်သူတို့တွေ၏လက်များမှာသွေးဆက်တွေအမျက်ဒေါသတွေလိုချင်တက်မှတ်မှုတွေဖြင့်ဆွန့်တင်ပေချင်နေကြသည်သူတို့၏လက်များမတန့်စင်ကြတန်လျက်နှင့်သားမြတ်တို့သည်ထိုလက်များတွင်၌ရှာရှိမနေကြသူတို့ကိုယ်တိုင်ဆက်လက်မဆုပ်ကိုင်နိုင်သောကြောင့်ဖြစ်စေအခြားတစ်ပါးသောခြေနေကသူတို့၏လက်ချောင်းများကိုဆွဲဖြုတ်ဖြီးလွှတ်လိုက်သောကြောင့်ဖြစ်စေတန်လျက်နှင့်သားမြတ်တို့သည်ရှော့ဆင်ပြုတ်ကြခဲ့ကြ၏သူတို့လိုချင်ကြ၏သို့တော်သူတို့မရကြနှလုံးသားပုတ်တွင်ဒဏ်ရာထက်တို့ဖြင့်မမွကျင်းနေသောမိမအိုကြီးတယောက်ကမူရွှေနှန်းတော်ဤပြတ်သက်မှဆူလင်မွန်းချုံကိုမော၍ပင်မကြည့်ပဲမျက်နှာလွှဲခဲ့၏ရွှေရောင်ငွေရောင်မြရောင်တို့၏ကျင်းဆက်ရာလင်းတို့ထံတွင်မီလီယံများကိုတွေ့နေရသဖြင့်ကြောခိုင်းထားခဲ့၏တရားဓမ္မနှင့်စိတ်နှလုံးငြိမ်းချမ်းမှုဘက်သို့သာမျက်နှာမူခဲ့၏ထိုမိမအိုကြီးစီကိုမှထီနန်းပလင်သည်ဆိုင်မြက်ရောက်လာခဲ့ကြသည်အဘယ်သို့သောကံကြိုးပေးနီလေပြင်းကျောင်းဆရာတော်ဥတ္တမဒရာကမိန်လေသည်မျိုးစေ့မှန်တက်ခန့်အားကောင်းပေမဲ့သူကိုဆိုင်ရာကျဲရာမြေရလွယ်မနေ၍အပင်ညောင်းမပေါက်တတ်ဘူးပြန်ပေါက်ရင်လည်းမဖွင့်ပြိုးဘူးအနစ်ပြစ်မလာဘူးတကမာကြီးအမိပြူရမြေရလွယ်မနေတယ်လို့ဦးစင်ပြောခဲ့တယ်အခုတော့မှန်ကန်သောမြေခံရာခံမှာမိုးလေဝသရာသီကလည်းကောင်းရေကလည်းဝါလင်သမှုတီးနှံပင်ဟာဖွင့်ထားခဲ့ပြီဒါတွင်မကတကမာကြီးဟာတစ်ချိန်တည်းမှအခြားသောဖွင့်ထားအားကောင်းမဲ့တီးနှံများအတွက်မြေရကောင်းတစ်ဖွဲ့ဘွားကိုထပ်မံရောက်ရှိသွားပြီအချင်းယုံ၍ကျင်းပသောရာဇပိတေကတပင်နှင့်စွန့်လွတ်ကြွေပူဇော်ပွဲတွင်ဥတ္တမဒရအမင်းရှိသောစကားဖြစ်သည်လူရွေးမရသောဆင်းရဲမလူရွေးရသောဆင်းရဲဟန်တာရီဘရင်ဖြစ်ကိုဒကမာကြီးမမျော်မှန်းခဲ့တော့လဲဒကမာကြီးရခဲ့ပြီသင်္ခါရနယ်မှာချမ်းသာစစ်ဆိုတာမရှိပေဘူးသို့တော်မိမိကဘရင်မင်းမြတ်ဖြစ်လာပြီဆိုတဲ့ချိန်မှာတိုင်းသားပြည်သူတို့ရဲ့ကိုယ်စိတ်ချမ်းမြေ့မှုကိုလှုံ့ဆော်ပေးခြင်းဖြင့်သင်ပြီးလင်မိမိချမ်းသာကိုရယူခြင်းမိတယ်အခုဒကမာကြီးသက်60မပြည့်သေးပါဘူးဗုဒ္ဓမြတ်စွာဟာသက်တော်80အထိတရားတို့ချမ်းသာရေးအတွက်မနာမနေဆောင်ရွက်တော်မူခဲ့တယ်နောက်ဆုံးပြိဋိနိဗ္ဗာန်ဆောင်ရင်ခါနေ့ထိကဲဆရာရှိသူကိုကဲသွားခဲ့တယ်ရုပ်တက်နေနဲ့ကိုရောမရှိတော့တဲ့ခါမှာလဲဓမ္မကိုကိုစားထားရခဲ့တယ်အခုထိလည်းမြတ်စွာဘုရားတရားတွေအတွက်ဆောင်ရွက်တော်မူနေတုံးပဲရှိသေးတယ်လို့အောက်မေ့ပါအတူယူမဲ့ယူရင်အမြင့်မြတ်ဆုံးပုဂ္ဂိုလ်ကိုပဲကြည့်ပြီးအတူယူလိုက်ပါမလိုချင်ပဲရလာသောဘုရင်မဘဝကိုစိတ်အနေမကျဖြစ်နေခဲ့ရမှဥတ္တမဒရာ၏ဆုံးမကြောင့်တတရခဲ့၏ထီနန်းရစာပလင်ဆိုသည်မှာလဲလောကကောင်းကျိုးအတွက်အသုံးပြုလိုသူတို့အတွက်အထီးရောက်ဆုံးအသုံးပြုစရာကိရိယာတစ်ခုပါလားအမိန်တော်နဲ့ရာဇအနာတို့ကိုထုတ်ဖွင့်မဲ့နှုတ်ပါဆက်နဲ့လက်တွေ့ရဲ့နောက်မှာအစဉ်သဖြင့်တရားနဲ့ညီသောနှလုံးသွင်းမှုရှိနေပါစေဉာဏ်သာလင်ရှိသွားရှိကုန်သောဉာဏ်နှင့်မကင်းမကွာအမြဲလိုက်ပါသောဆိုသောအာဝိနိကဂုဏ်တော်18ပါးတဲကအချက်ကိုကြည်ညိုနှလုံးသွင်းအတူယူအားကြတတ်ပါစေဘုရင်မ၏လက်ဆောင်တို့သည်ရန်၏ခြေဆောင်ရှိဝဲကြာပရုံဖူးငုံသွား၏ဒကမာကြီးခုဘာဆန္ဒရှိသလဲဘာဆောင်ရွက်မယ်စိတ်ကူးသလဲမေတော်ကြီးကရာဇပိတေကဆိုင်ရာတွေပြီးရင်တကုံဆန်တော်ရှင်သွားမယ်လို့စိတ်ကူးထားပါတယ်ဖေ။ဖျားဘူးဖို့အပြင်အခြားဘာယူရလှုပ်ဆောင်ရန်ရှိသလဲ။တာတနီကအစားအောင်များပြုလုပ်ဆောက်တည်ဖို့နဲ့တကုံဆန်တော်ရှင်မှာတပည့်တော်မသည်ဟန်တာရီနိုင်ငံတော်ကြီးဤကုံကိုအပြစ်ကင်းစင်စွာဆောင်ရွက်ပါမည်လို့တစ္ဆာဆိုဖို့ရဲ့။နောက်ဤမှန်သောတစ္ဆာကြောင့်တိုင်းသားပြည်သူများချမ်းသာရေးကိုရောစိတ်ပါလှုပ်ဆောင်နိုင်သူဘရင်တစ်ပါးဖြစ်ရပါလို့ဤလို့ဆုတောင်းဖို့ရဲ့ပါဖေ။တာတုဘရင်မကြီးတီကုံဆန်တော်ရှင်ထီတော်မှာဆဲလဲတန်နဲ့မော်ရောစီဒီထီတော်မှာဆဲလဲတန်တို့သည်ကောင်းနှံသင်ပြတ်နေသောကောင်းကင်ထက်လေးပြည်တွင်ဆုံတွေ့ကြသည်ဘုံတော်ကြီးများကြောင်းများအလူမန်တက်များတာလာယန်စီရများသူတမစီရများ၌ငြိမ်သက်သောစီကားမှုများဖြစ်ထွန်းလာသည်ဟန်တာရီစိတ်ကန်းတွင်
အကြီးညာကုံလေးကြီးများဝင်ထွက်မဆဲရှိသည်စိမ်းများလေခွင်းနှင့်ယူပြက်တလင်းပြင်တို့တွင်ချစ်သူများချမ်းမြေ့စွာရှိသေးတည်နေကြသည်တပင်တဲ့ဖွဲတို့ကဘီယမာကြီးရှင်စောပူ၏ဘုံတော်ပွဲနှင့်အတူဇနီးပက်များကိုကျေဝါသောနိပညာဖြင့်တင်ဆက်ကြသည်နေပြည်တော်လမ်းမကြီးတွင်တာသမီမြင်းမြင့်များတပြုံတမာကြီးဖြင့်ဖျားပွဲသို့ထွက်လာသောလက်ရည်များမှနွားချူတန်တလွင်လွင်မဆဲရှိသည်နန်းတော်လူယုံ၌တရားဆိုမင်းများသည်အေးဆေးတည်ငြိမ်စွာတရားတစ်ပောင်အမှုရေးဆုံးဖြတ်ကြသည်ဥယျာဉ်ပန်းချံတဲတွင်ကလေးငယ်တို့လူလက်မြူးတူစွာစော်ကစားကြသည်ဟန်တာရီသည်ကြာမြင့်စွာငတ်မုတ်ခဲ့သောငြိမ်အေးတာယာမှုကိုအဝလင်တောက်သုံးနေလေသည်စခွန်တားရွှေခဲရဲရဲရှန်တောက်ရွှေပင်ပေါက်တို့တရားဟူရဖြစ်ပေကားလင်မောင်ဖငါမိစိတ်ညစ်တိုင်ပင်တားရွှေစင်ကိုဂုံအင်ကျေးစုသူ့ထက်ထူ၍တောင်ဦးမြင့်မို့ဖြစ်စီလို၍အပြိုရွယ်စင်းယုံငယ်ကဝင်းမဲ့လက်ငင်စွတ်စွတ်ကျင်၍မသိတော်ပါဘူးသခင်မအရင်တုန်းကတော့ဘရင်မဲတော်နှမတော်ပါအခုဟာကကိုယ်တိုင်ဟန်တာရီပြည့်ရှင်ဘရင်မကြီးဖြစ်နေတော့အရင်လိုဝုန်းရင်လေးစီကြောင်မုံပေါက်မှဆင်းကြောင်တိုက်စီရောက်ခြေချင်းလျှောက်လောက်တာမျိုးမသိတော်ပါဘူးမိနေကတားမြစ်စကားဆိုနေသည်မသိတော်တော့ငါကဘာလို့ရမလဲကွဦးဓမ္မတရာကိုနန်းတော်ပင့်ခေါ်ဖို့ပေါ်သခင်မရဟန်းတန်ဃာစီကိုကိုကပဲသွားရောက်ရမယ်စွန့်လို့ကြွေးပူဇော်တာမျိုးပြီးတေကသပင်တစ်ခုခုရှိတာမျိုးကလွယ်ရင်ကိုကဘရင်ဆိုပြီးတန်ဃာကိုနန်းတော်ကြွားခဲ့ပါဖျားလို့ပြင်တာမသိဘူးသွားချင်းသွားကိုကပဲသူ့เจ้าတိုက်ကိုသွားရမှာပေါ့မိနေရဲ့ဒါဖြစ်ရင်လေရှေဝန်းနောင်ဝန်းနဲ့ဝင်းစုံညစ်ခင်းပြီးတန်ပါမိနေရဲ့ဒါဟာဘရင်မရှင်စောဖို့တိုင်းကက်လက်လေတာမဟုတ်ဘူးလိပ်ပြင်เจ้าကိုတော်စီသွားတာမဲတော်ကြီးကသူ့သားရန်စီသွားတာဒါဆိုကိုရန်တော်တက်ဖွဲ့ဘာတက်ဖွဲ့မှမလို့ဘူးဟန်တာရီမှာငါအတွက်ဘာနေမှမရှိဘူးဒါဆိုရင်မိနေတောင်လိုက်ခွင့်ရပါတော့မလားသခင်မငဲလိုက်ခိုက်လေဒါပေမဲ့ကျောင်းပေါ်မတက်ရဘူးငါကိုတော်လေးနဲ့လှုပ်ဝက်တိုင်ပင်စာရှိလို့အိုးလှုပ်ဝက်ဆိုပါလားသခင်မထူးထူးဆန်းဆန်းဟန်တာရီအတွက်အင်တန်ကျေးဇူးများမဲ့အရေးတော်တစ်ခုစီမံဖို့ပါကွယ်ကဲသွားကြစို့အဆောင်ထဲဝင်လာသည့်သမီးတော်နဲ့တကားတော်ကိုလက်မြင့်သဖြင့်စကားရက်ပစ်လိုက်၏ပြီးမှမိနေကိုလေးတန်းဖြင့်သမီးကြီးကိုတောင်မသိစေနဲ့ဟုတူတူတိတ်တိတ်မှရသည်ဒကမာကြီးအချိန်မတော်ပါလားဟုဦးဓမ္မတရာကမိတ်၏ဦးစင်းသည်ဥပစင်းငယ်များနှင့်တာမငယ်များကိုစာဝါကြရန်ပြင်ဆင်နေသည်အချိန်မတော်ဆိုအရေးကလည်းပေါ်လာလို့ပါဦးစင်းလွတ်လပ်ပွင့်လင်းစွာခြောက်ထားရမှရှိနေလို့ပါဦးစင်းဓမ္မဝရကစာဝါတက်မိသူများကိုကြောင်းခဏဆင်းနေကြရန်အမိန်ပေးလိုက်ပြီးတရေနွယ်ပေါ်၌ထဝက်ဖွဲ့ခွေလိုက်၏ဘာများရေးပေါ်လဲတကင်မကြီးအရေးပေါ်ရဲဆိုတာကလက်တလောဖြုတ်ချီပေါ်ပေါက်လာတာကိုပြောတာမဟုတ်ဘူးဖေ။ဒီရေးဟာတနေ့ကျရင်ပေါ်လာမယ်ဆိုတာမေတော်ကြီးဟိုးကလေးကစဉ်းစားမိပြီးသားပါ။မိမိလေတန်းအနှဲငယ်ရင်းနှီးလူရကြနေသည်ကိုသတိထားမိ၏။ကဲဆိုပါဒကမာကြီးရှောက်ထားရမည့်စကားလုံးများကိုနေသားတကြဖြစ်အောင်စိတ်ထဲမှာစီကုံပြီးပါ။ဒီစကားကိုရှောက်ဖို့မေတော်ကြီးအချိန်ချင်းစဉ်းစားခဲ့ပါတယ်ဖေ။တင်မတင်ရာမယာကိုလည်းအဖက်ဖက်ကသုံးသပ်ခဲ့ပါတယ်။လော်ကီလော်ဂုဒရာနှစ်ပြအကျိုးတို့နဲ့လည်းချိန်ထိုးသုံးသက်ခဲ့ပါတယ်။အဲ့ဒီလိုအထက်တက်ဆင်ချင်ပြီးမှရှောင်းမယ်လို့ဆုံးဖြတ်ပြီးလာခဲ့ပါတယ်။ဒါကြောင့်မေတော်ကြီးစကားကိုအလေးနဲ့ထားပြီးမှနားဆင်စေချင်ပါတယ်သားတော်ကြီး။ဦးစင်းငိန်နေ၏တည်ငြိမ်သောမျက်နှာပြင်ရှိသည့်ရေခဲကြီးနှဆိုင်ကိုတည်ရန်ခက်ခဲသည့်ဦးဆို၏ထိုရေကန်မျိုးသည်နတက်သည်ဟုလည်းဆိုသည်ထိုရေကန်ထဲသို့မိမိသက်ဆင်ရမည်ဖြစ်လေသည်မိမိကိုကြိုးကိုစွန့်ပြီးအများသူငါကောင်းကျိုးကိုရွက်ဆောင်ခြင်းသည်အမြင့်မြတ်ဆုံးကုန်းဆိုတဲ့စကားမေတော်ကြီးဆွဲနေပါတယ်သူတစ်ပါးကျိုးကိုဆောင်ရွက်ရမှာမိမိကိုမိမိအပင်ပန်းဆင်းရဲခံနိုင်တဲ့ပုဂ္ဂိုလ်မြတ်တွေထဲမှာတပညုတဘုရားရှင်ဟာအမြင့်ဆုံးအမြတ်ဆုံးလို့လည်းမေတော်ကြီးသိထားပါတယ်ဦးစင်တို့ဟောကြားတဲ့တရားဓမ္မတွေမှာလည်းပါပါတယ်ဟုတ်ပါတယ်ရာဇပိတေကစွန့်လူတန်းပွဲနေတုန်းကလည်းဦးစင်ဟောခဲ့သေးတာပဲဘယင်မဖြစ်ကိုဒကမာကြီးခံယူရဘယင်မဖြစ်ကိုဒကမာကြီးခံယူရမှာမဝင်မရဲမနစ်မမျိုးဖြစ်နေလို့လေအရှင်ဘုရားရဲ့ထွန်းညင်ပေးမှုကြောင့်မေတော်ကြီးရင်ထဲမှာလင်းသွားခဲ့ပါတယ်အရှင်ဘုရားဟာဟိုးဝါမှာကလေးကကိုရင်ငယ်လေးဘဝစတွေးကြစဉ်ကလေးကမေတော်ကြီးအတွက်မိရှုတဆောင်ဖြစ်ခဲ့ရတာပါဒါတွေပြန်ပြောဖို့တော့ဒကမာကြီးလာတာမဟုတ်တန်ကောင်းဘူးအစားအောင်တစ်ခုအတွက်ပနက်ရိုက်တဲ့သဘောပါဖေ။ဦးတမဒရအနှဲငယ်ပြုံး၍ခေါင်းဆက်ညင်သည်ဒကမာကြီးဒီတစ်ခါစကားသုံးလုံးတွေထူခြားလာတယ်တင်မဖေခွလွတ်တော်မူပါလိပ်ပက်လေအောင်ရှောင်းမဖြစ်မှာမို့ပါအဲ့ဒီလိုမိရှုတဆောင်ဖြစ်ခဲ့တဲ့ဦးစင်းဟာမေတော်ကြီးဘဝတစ်လျှောက်လုံး
မှန်သောမြင်များကင်းအောင်ဆက်လက်ထွန်းညှိခဲ့တာဟာအခုဘုရင်မကြီးရှင်စောဘူးဖြစ်ခဲ့တဲ့အထိပါဗျအလင်းထိန်ဆုံးချင်းနေပေါ့တက္ကမကြီးအလင်းထိန်ဆုံးဟုတ်ပါတယ်ဗျသို့တော့အလင်းထိန်ဆုံးလာဝန်ကြီးဟာဒါပညာပြေးတာနဲ့စိုးရမှာပါဗျစကားစားကိုစုပ်ကိုင်မိပြီဖြစ်၏မေတော်ကြီးအသက်60ကျော်ခဲ့ပြီဦးစင်တရားဓမ္မနဲ့ရှင်တဲ့အုပ်ချုပ်ရေးအောက်မှာဟန်တာရီနိုင်ငံတော်ကြီးလည်းတိုးတက်အေးချမ်းခဲ့ပါတယ်ဒါပေမဲ့တစားဆုတ်သွားတဲ့လာဝန်ကြီးဟာနောက်ဆုံးလကွယ်အထိရောက်ရမှာပါကောင်းကင်ကလာဝန်ကြီးမှာပြည်လည်ပြီးဆန်းနိုင်တဲ့တဘာဝရှိတော်လဲဘုရင်မကြီးရှင်စောဘူးကတော့လက်ကွယ်ညာပြင်းရင်လာဆန်းပြတ်မဖြစ်နိုင်တော့ပါဘူးဦးစင်ဆက်ပြောပါတက္ကမကြီးသူလာဆန်းပြတ်မဖြစ်နိုင်တော့ပေမဲ့အခြားသောဆန်းစားတော်တာလာမင်းကိုတော့တစားပြေဝိုင်းလာတဲ့လာဝန်ကြီးဖြစ်သူကမြင်ကျင်တဲ့ဗျအဲ့ဒါမှသာဟန်တာရီပြည်ကြီးဟာလာရောင်ကိုဆက်လက်သုံးဆောင်ခွင့်ရပါလိမ့်မယ်ဦးစင်ဤတို့လူရင်းကိုမြင်နိုင်သည့်အတွက်ဝမ်းမြောက်မိ၏မှန်ပါတယ်ဗျာအများသူငါကောင်းကျိုးအတွက်မိမိဘဝကိုဆွလွတ်နိုင်သောမိမိအတ္တကိုချိုးနှိမ်နိုင်သောပုဂ္ဂိုလ်ကိုမေတော်ကြီးတွေးနေရွေးနေမိပါတယ်ဟုတ်ပြီတယ်တွေးသိရွေးသိနဲ့ဘသူကိုမြင်တယ်လဲစကားသေးဝိုက်ဆရာမျိုးတော်ဟူယူဆသည်ဤခါသည်အကောင်းဆုံးချိန်ခါပင်အရှင်ဖျားကိုမြင်ပါတယ်ဗျရှင်လင်းတီကြစွာဆိုလိုက်၏အမြဲတမ်းရင်ကျက်ခိုင်ခဲ့သောဥတ္တမဒရာသည်လှလှရှာဖြစ်သွားလေသည်နှဆိုင်သောကံရည်ဖြင့်တည်းသို့တက်ဆင်းဖြစ်ပြီးကံရည်ပြင်ဝဲကြရက်လိုက်များထသွားသည်သာသနာပေါင်းမှာငြိမ်းချမ်းစွာမွေ့လျော်နေသူတူကိုရှုပ်ထွေးလာတဲ့လောကီအဲ့ဒီလောကီမှာအရှုပ်ထွေးဆုံးဆိုတဲ့တိုင်းရေးပြည်ဟာအဲ့ဒီတိုင်းရေးပြည်ရဲ့အချုပ်အညာဘေးမင်းမြတ်ဖြစ်သောဆွေယူခုံငင်ခြင်းကအင်မတန်မညာတရားကြားတဲ့အရာဖြစ်မယ်ဆိုတာမေတော်ကြီးအထက်အစင်းစားဝေဖန်ခဲ့ပါတယ်သို့တော့ရှင်လူဟန်တိုင်းသားပြည်သူတို့ရဲ့အရေးဖြစ်နေပါတယ်ဗျာဟန်တာရီမှာထီညွတ်နန်းလျာဒီလောက်ရှားသလားတက္ကမကြီးနောက်တစ်ခုကဦးစင်းပေါ်မှာတက္ကမကြီးပုဂ္ဂိုလ်ရေးကိုင်းညွတ်မှုများပြားလွန်ကဲနေပြီထင်တယ်ဖြေပါမယ်ဗျာဟန်တာရီမှာထီညွတ်နန်းလျာမရှိသလောက်ရှားပါတယ်ဗျာအဖကိုတားကအကိုကိုညီကဦးကြီးကိုတူကနီးမျိုးနဲ့ဖင်ရှားပြီးထီနဲ့စက္ကန့်ကြရဲဆိုတာရာဇာမင်းတို့ရဲ့ကျိန်စာသင့်ရာဇဝန်သားများဖြစ်နေကြပြီးလားလို့တောင်မေတော်ကြီးတွေးမိပါတယ်နောက်တစ်ခုဖြေကဦးစင်းပေါ်မှာမေတော်ကြီးပုဂ္ဂိုလ်ရေးကိုင်းညွတ်မှုညာပြလွန်ကဲနေပြီလားဆိုတာလဲမှန်ပါတယ်ကဘာတစ်ပင်ဟာမြေဘက်ကိုပဲကိုင်းညွတ်မှာပါဗျဦးစင်းကိုနန်းလျာအဖြစ်တွေးတယ်ဒီလိုထွေလီကားလီစိတ်ကူးမျိုးဒကမာကြီးမှုပေါ်ပေါက်လေတယ်အင်မတန်ထူးဆန်းပြီးမယုံနိုင်စရာကောင်းလောင်းတဲ့အံ့ဩဖွယ်ပေပဲညင်းဆိုသောစကားထက်ပို၍ထူထပ်ပိတ်ဆို့သောဖြစ်၏သို့သောထို့ထူထပ်ပိတ်ဆို့မှုဖြစ်ပေါ်လာလျင်ညင်သာစွာထွင်ပေါက်ဖို့လည်းအစဉ်သင့်ပြင်လာပြီးသားစစ်မက်ဘေကင်းဝေးသောယဟန်တန်ကာတို့အေးချမ်းစွာပရိယပရိပတ်လိုက်စားနိုင်သောတောင်သူမိတ်လခုတို့အေးချမ်းစွာလဲဆင်းနိုင်သောကုံသေးတို့အေးချမ်းစွာဖောက်ကားနိုင်သောခက်သိမ်းသောတိုင်းသားပြည်သူတို့လုံခြုံချမ်းမြေ့စွာဘဝရက်တည်ရှင်သန်နိုင်သောဟန်တာရီနန်းတော်ကြီးအတွက်လို့စဉ်းစားလိုက်တဲ့အခါမှာဦးစင်းမိန်လိုက်တဲ့ထွေလီကေလာထူးဆန်းလာတဲ့မယုံနိုင်စရာစိတ်ကူးမျိုးပေါ်လာတာပဲဖေ။ကြရက်တို့ပုံမကျဲပြန့်ကကန်ဤကန်ဆက်သူရိုက်ခတ်သွားကြသည်။ဒကမာကြီးဟာကိုရင်းလေးတစ်ပါးကိုဥပတပဒါကန်ဆောင်ရဟန်းပေါင်သွင်းတဲ့ယဟန်ဒကမာကြီးဖြစ်ခံယူပစ္စည်းလေးပါထောက်ပံ့ပြီးကမှအဲ့ဒီယဟန်ကိုရွှေသင်္ကန်းပြန်အချုပ်ခိုင်းလူပေါင်အကူခိုင်းနေတယ်။အမြင့်တို့တင်ပေးပြီးကမှအောက်တို့ပြန်ဆွဲချနေတယ်။ဦးစင်းဤဖြွင်ဝင်းသောမျက်နှာမှာသွေးရောင်တန်းလာသည်။အမျက်ဒေါသကြောင့်မဟုတ်ပဲအဆက်ကြောက်တရားကြောင့်ဟုနားလဲရင်စိတ်မကောင်းဖြစ်ခဲ့ရသည်သို့တော့ပုဂ္ဂိုလ်အနေနဲ့ကြည့်ရင်တော့အဲ့ဒီတိုင်းမှန်ပါလိမ့်မယ်ဖျားသို့တော့အများကောင်းကျိုးဆိုတဲ့ပါရမီမြောက်လုပ်ငန်းကြီးအနေနဲ့ကြည့်တဲ့အခါမှာတော့မြညာမနေရသို့ဆွဲချခြင်းလို့မခေါ်နိုင်တော့ပါဘူးဦးစင်အခုလိုရှောက်နေတာကိုကဒကမာကြီးအပြစ်တင်နေပြီလောကအကျိုးအတွက်ဆိုတဲ့စေတနာထွတ်တက်ထားတာမို့အပြစ်တင်ရင်လေအဲ့ဒီအပြစ်ကိုမဲတော်ပြုံးကြီးခံမမယ်ဖျားဒကမာကြီးကကျုပ်ကိုတရားပြန်ဟောနေတာပါလားမျိုးစိမှန်တက်ခန့်အားကောင်းတဲ့တိနံကိုမြေယာမှန်စီတို့ပြောင်းရွှေ့စိုက်ပျိုးခြင်းပါဗျာစိတ်ကူးစစ်စင်ထားသောစကလုံးများအစီအစဉ်တိုင်းပြောဖြစ်နေ၏ဥတမဒရသည်အတော်ကြီးကြသည့်အထိငြိမ်သက်နေပြီးမှမဖြစ်နိုင်ပါဘူးဒကမာကြီးဤဖြေကိုကြားရလိမ့်မည်ဟုမစွာကလေးကတွက်ပြီးသားပင်ဖြစ်သည်သို့တော်ရှောက်เสียရှိသမျှရှောက်ခဲ့ပြီးပြီမဖြစ်သင့်တာတွေမဖြစ်အောင်ဖြစ်သင့်တာတွေဖြစ်အောင်ဖြစ်နိုင်တဲ့ရွေးတွေကိုမျှော်တွေးရပါမယ်ဦးစင်အခုလျှောက်ထားခဲ့တာတွေဟာဘယင်မရှင်စောပူရဲ့စကားတွေမဟုတ်ပါဘူးတာယဟန်ကိုအားကိုးတဲ့မေတော်ကြီးတစ်ပါးရဲ့စကားဟ
န်တာရီကျိုးကိုမျှော်ကိုတဲ့ရှင်စောပူဆိုတဲ့ဟန်တာရီသူမိမအိုကြီးတယောက်ရဲ့စကားပါဦးစင်းခွင့်ပြုတော်မူပါဗျထီချင်း၅ပါးဖြင့်ဦးနိုင်ချလျက်ကျောင်းပေါ်မှာဆင်းခဲ့သည်မလျုံမရှက်ထိုင်ကြရင်ခဲ့သောဥဒ္ဓမဒရအတွက်စိတ်မကောင်းဖြစ်မိရင်မှပင်ကျင်းနေအားရရှိမိလေသည်အခန်း18ပင်လုံးကျွတ်လျင်နီထုလာတဲ့အပွင့်ရဲရဲပေါက်လဲကြီးနေတိခဲထွေဖြင့်မိုးချေတိမ်သွင်းခုတွင်ကြက်ငယ်ရှက်ရောင်တွေသို့6သွဲသေးဖွယ်ပလဲလုံးကြီးတိတော်ခဲဤနည်းနည်းဆွေးနွေးပြည်တဲ့ရေးကိုဆွေးနွေးထောက်၍မမေးမလျော့မပေါ်မလေးမနေမလျင်မျောမြင်အေးအတွေ့အခေါ်အမျောအတင်းလောက်ကြံပြင်းလျက်ညီလာခံသဘင်သည်ပဂရီတိတ်ဆိတ်ငြိမ်သက်နေ၏သက်ရှူချိုက်တန်ခြေဆက်တန်ဝင်းယုံပိုးရွှေတန်ခြေလက်နှုတ်သိမ်းတန်တတန်များမရှိအတွင်းအပြင်စဝေါများနှင့်ဆိုင်ရာနေရာများတွင်မူမတ်ဝန်များအစုံညီရှိကြသည်အာလုံး၏မျက်နှာတွင်စိတ်အားထက်သန်သောတက်ကြွသောအရေးများဖုံးလွှမ်းနေသည်စိတ်ဝင်တစားရှိအားလုံး၍တစုံတစ်ခုကိုစောင့်စားနေသည့်တိတ်ဆိတ်မျိုးညီလာခံကစောင့်စားနေသည့်အရာမှာဘီမာကြီးရှင်စောပူ၏နှုံးမထွက်လာမည်အမည်နာမတစ်ခုဖြစ်သည်ထိုအမည်နာမမှာဟန်တာရီနာဂတ်နှင့်ဆက်ဆက်နေသည့်ထီညွတ်နန်းလျာ၏အမည်နာမယနေ့ညီလာခံတွင်ဟန်တာရီရှင်နန်းရှင်ဘီမာကြီးပညာတော်ကနမ်းမွေစက္ကန့်မိသူကိုထုတ်ဖော်ကြေညာမည်ညီလာခံသို့ထိုညီနာမတင်သွင်းမည်ဟုသောချက်ကပင်စိတ်မောရင်ခုန်ပွဲဖြစ်ခဲ့၏ဟန်တာရီမယိုးစင်ဆက်တွင်မရှိခဲ့ဘူးလေသောအဖြစ်တမန်အားဖြင့်မူအင်ရှိဥပယာစာဖြစ်နေသူသည်နောက်တစ်ချိန်တွင်ရာဇပလင်ပေါ်သို့အလိုလိုရောက်မည်သူဟုအားလုံးနားလည်ထားကြပြီးသားဖြစ်၏သို့သောဘုရင်မကြီးပညာတော်လက်ထက်တွင်ဥပယာစာမရှိသမီးတော်ကြီးနှင့်တကာတော်ကပင်ပင်တိုင်နန်းတွင်သာဘုရင်သမီးတော်ဖြစ်ဆက်နေသည်သမီးတော်ငယ်နှင့်တကာတင်ကပညာယူပါကွယ်လွန်သွားပြီးနောက်တွင်မန်ဆွေကျိုးကရွှေနန်းတော်အတိုင်ဝန်းနှင့်ကင်းကွာနေသည်ပညာတော်တွင်သားတော်မရှိထိုကြောင့်ဥပယာစာမရှိထိုထူးခြားသောခြေနေမှာပင်ထမှန်ထူးခြားချက်တစ်ခုပေါ်ပေါက်လာခြင်းဖြစ်၏လက်ရှိစိုးဆန်ဆဲပြင်မာကြီးကသူရှိနေစဉ်မှာပင်နန်းလျာကိုထုတ်ဖော်ကြေညာမည်တဲ့နန်းလူချင်းဖြစ်၎င်းရာဇပလင်မလင်းလက်အောင်မူမတ်ဝန်တို့ရှာဖွေတင်မြောက်ခြင်းဖြစ်၎င်းဟန်တာရီထီနန်တွင်ဘရင်ရာဇာများပေါ်ပေါက်ခဲ့သည်စိုးဆန်ဆဲဘရင်ကသူရရာစက္ကန့်မိသူအားထဲသွင်းကြေညာယူထုံးစံမရှိထူးခြားသောတွေးကြုံသည့်တစ်ခုကြောင့်ညီလာခံတစ်ခုလုံးတိတ်ဆိတ်စွာစောင့်မျှော်ငန်းလင့်နေကြခြင်းဖြစ်၏တီဟာတနပလင်ပေါ်သို့ဘုရင်မကြီးပညာထောနေရာယူသည်အဆောင်ရောက်ပြည်ဝစ်စင်ထားသည့်အသက်60ကျော်80အတွင်းဘုရင်မကြီးအတွင်မှာရာဇအိန္ဒြေအပြင်ထူးခြားရင်ကျက်မှုမျိုးဖြင့်တိုင်မြိုက်ခံထားနေသည်ညီလာခံသဘင်တို့ထုံးစံတိုင်းနားခံတော်မူနှင့်အတွင်သင်မှုများကဆောင်ရွက်ကြသည်ပညာတော်၏အမိန့်တော်လှည့်အင်းမြလေးနက်သည့်အတန်သည်တိတ်ဆိတ်ငြိမ်သက်သောညီလာခံတဲသို့ထိုးပေါက်လွှမ်းခြုံသွား၏ဟန်တာရီရွှေနန်းတော်ရဲ့ထီညွတ်နန်းလျာဥပယာစာအဖြစ်ရှင်ဓမ္မဒရတစ်ဖြစ်လဲဓမ္မစီရီကိုကျွန်ုပ်တင်သွင်းကြေညာလိုက်တယ်တူတောင်းတိကျပြတ်သားစွာတခွန်ကျင်ထွက်ပေါ်လာသည့်ကြေညာတဲ့အဆုံးဝဲညီလာခံတစ်ခုလုံးတဝဝဖြစ်သွားတော့သည်ရွှေနန်းတော်ခမ်းမတွင်သို့စင်ရကြီးတစ်ကောင်ဝင်မွေလိုက်သည့်အလားဖြစ်သည့်အာမေရိတ်တန်အန်အောတန်ညီတွားတန်မြင်းပယ်တန်အလူလျက်ရှောက်တင်စကားတန်များစုံနေ၍နာခံတော်မူကမူကြီးမကြီးများယာဒူးထန္ဒရအလိုက်အလက်ဆင်ပေးရသည်နန်းရင်ဝန်တမိန်တော်ကစား၍တင်သည်ထို့နောက်ဘရင်တိုင်ပင်ခံပညာရှိဖွဲ့ခေါင်းဆောင်မကြီးပြတဲ့ပါထို့နောက်တေနာပတိချုပ်တမိန်စိတ်ပြဲလှယုံကြီးကဲမူအမတ်မဟာသမွန်မျိုးတော်ဝန်မဏိဒိတ်ပတရားစွမင်းကြီးတီရီပြက်ကမန်အမည်နှင့်ယာဒူးထန္ဒရတို့သာပြောင်းလဲသွားတော်လဲရှောက်တင်ကြသောစကားမှမူအတူတူဖြစ်သည်ရဟန်းလူထွက်တူဖြစ်၍မသိတော်ပါကြောင်းချက်လက်ကြနာစွာစကားဆိုတဲ့သူများကြီးဖြစ်၍တူပြောပြီးတိုင်းညီလာခံပရိသတ်ကတဝဝထောက်ခံကြသည်ဘုရင်မကြီးပညာတော်ဖို့တနန်းတော်လုံးနှင့်တယောက်ရင်ဆိုင်ရသည်မှာပထမဆုံးချိန်ဖြစ်၏လူယုံထုံတန်းစင်လာလက်ယုံတက်တော်တို့ဤတင်င်ကားစီရင်တရားစီရင်ရေးသဘာဝဆိုင်ရာအမတ်ဝန်တို့ကဆိုင်ရာအကြောင်းချက်လက်များဖြင့်ရှောက်တင်ကညင်းပယ်ကန့်ကွက်စကားဆိုကြသည်ရဟန်းလူထွက်တူကိုနန်းလျာမထားသင့်ပါကြောင်းညင်းဆိုကန့်ကွက်စကားများကိုတလုံးမျှမထောက်ပဲအစာအဆုံးနားထောင်နေလိုက်၏ထို့နောက်ညီလာခံခတ္တဆဲမယ်နန်းရင်ဝန်ပညာရှိဖွဲ့ခေါင်းဆောင်တဲ့မူးမတ်များတေနာပတိချုပ်လွတ်တော်ကြီးမူတရားစွမင်းမျိုးတော်ဝန်နဲ့အတွင်းဆိုမင်းမတ်များ
အာလုံးခတနေခဲကြရှေပိုင်မှယာဒူးထန္ဒရာကြီးများမှအပါညီလာခံပြိသက်စေသွားသည်ညာတော်နှင့်မူကြီးဝန်ကြီးများသာကြရင်ခဲ့သည်မင်းမက်ကြီးတို့နီးလေပွဲတော်စားကိုကျွန်ုပ်နှင့်အတူသုံးဆောင်ကြမသုံးဆောင်ခင်နန်းဦးဖျားတော်စီဖျားလိုက်ပူကြအောင်မှုကြီးမက်ကြီးများ၏မျက်နာမှာကျက်ဆူပြီးမှအေးခံထားသောနှုတ်ခွဲ၏အပေါ်ရန်ကဲ့သို့ဖြစ်နေကြ၏ကင်ဖျားပူလိုက်ကြပါအောင်မနီကမှဗုဒ္ဓပိတိကခံပြီးအနိကစားတင်ထားတဲ့စင်းနုရုပ်ပွားတော်အသစ်ပဲဖျားကုံတော်ကိုအာယုပြုဖူးကြနော်အဖေရမူတော်လမ်းတော်ဖြင့်တပည့်ဝင်းဝါစွာဆံမြဲနေသောရွှေပိန်းချစင်းနုတော်ရွှေတွင်မူမဲ့ဝန်ကြီးများဒူတုတ်ကြသည်ရုပ်ပွားတော်မှာညံတော်မကြီးလာတော့လဲလက်ရနူစိတ်လာ၏မပွင့်တပွင့်မျက်လာတော်ချထားပုံနှင့်အဖေရမူတော်ဟန်လက်တော်တို့မှာရုပ်ပွားတော်ကိုအသက်ဝင်နေစေတောင်ထင်ရသည်ရွှေရောင်ဝဝင်းစင်းမှလဲကြီးညိုဖွယ်အတိမင်းမကြီးတို့ဒီဖျားကိုအခုမှပဲဖူးကြတာမဟုတ်လားဟုတ်ပါတယ်သခင်မကြီးဖျားအင်မတန်သက်ပဲပါပေတယ်ပပူးလက်ရအနုစိတ်သလိုကြီးညိုဖွယ်ပြစ်ဖြစ်ပါတယ်ဟုတ်ပြီမိနဲ့ရယူခဲ့ပါကွယ်အတွင်းဆောင်ဘက်သို့လှမ်းပြောလိုက်၏မူမက်ကြီးတို့ဘာမှနားမလည်နိုင်ဖြစ်နေစင်မှာပင်အထင်းတော်ကြီးမိနဲ့ထွက်လာသည်မိနဲ့လက်ထွဲတွင်ယူမဲမဲရာတစ်ခုကင်ဆောင်လာသည်မိနဲ့ကဘီမာကြီးလက်သို့ထိုရာကိုဆက်သည်ဒါဟာဟန်တာရီအရှိပင်ရက်ကချောင်းကူတံတားမှတုံးထားတဲ့တရားရက်မှတစ်သားချောင်းပဲမင်းမက်ကြီးတို့မြင်တဲ့အတိုင်းပါပဲရေရိတ်တို့ဆိုနူးနေစေရင်ကြီးတို့တပိုင်းတစပေးချင်ညူမဲနေသည့်ရမတစ်တချောင်းကိုကင်မြောက်ပြလိုက်၏မူကြီးဝန်ကြီးများကအံ့အားသင့်နေကြ၏နိုင်ရင်ဝန်ကြီးတမိန်ထောမှမူအသက်ရွယ်လေအကြီးဆုံးအတွေ့အကြုံဉာဏ်ပညာလည်းအကျွေးဆုံးဖြစ်သူပြီးပြင်မာကြီးစကားရှိသွားရင်းကိုရိတ်စားမိသွားပြီးပြောအောင်တန်းလာ၏ပြင်မာကြီးဤဆူရှာလွန်သောမျက်လုံးများကိုရင်မဆိုင်ရဲသဖြင့်လှယုံဝန်ကြီးမဟာသမုံမျက်နှာလွှဲလိုက်ရ၏ရှင်ဓမ္မဒရတစ်ဖြစ်လဲဓမ္မစီရီဟာအဝါရွှေနန်းတော်တွင်ပနာဆက်ခံပြီးဗျာအဖြစ်ရောက်ရှိခဲ့စဉ်တခုသောနက်နက်ခင်ကိုရင်လေးနှစ်ပါးကိုဆွန်းလောင်းဖို့ပိခေါ်ခဲ့ပုံမှအစားချီလျက်ရှီလျာရှုပ်ထွေးသောအတိတ်ဖြစ်ရများကိုဆောင်ကျင်းပြလိုက်သည်ရှင်ဓမ္မဒရဤစိတ်နေသဘောစရိုက်တဘာဝကိုဤအသွေးခိုင်ကျန်သောတတိပြတ်သည့်လောကလီကြီးတွင်ပင်နှင်းမှုလုပ်ခဲ့ပုံရှေးရင်နှောင်ရီတွေးမြော်တတ်ပုံလောကတဘာဝလူတဘာဝကိုတည်ပုံစာနာခြင်းတရားဖြင့်ပြေဝပုံဉာဏ်ပညာထက်မြက်ပုံလောဘရမတ်နေပုံအကျင့်သီလဖြူစင်ပုံအနစ်နာခံတတ်ပုံကဲမင်းမက်ကြီးတို့ဟန်တာရီဟာမင်းမျိုးမင်းနွယ်ကိုလိုရှိတာလားခေါင်းဆောင်ကောင်းကိုလိုရှိတာလားပြောကြပါအောင်ကျွန်ုပ်ပညာတော်ရဲ့အမိန့်တစ်ချက်လွတ်လည်းမဟုတ်ပါဘူးတင်တို့ထဲကအည်သွေးပြေးဝသူနန်းလျာတူတွေ့ထားရင်လဲကြီးညာပါတင်တို့ကိုယ်တိုင်မိမိကိုမိမိယုံကြည်စိတ်ချရင်လဲကိုယ့်မိကိုတင်နိုင်တယ်ရွှေရောင်ဝန်းသောစင်းတူတော်ရှိမှနန်းလျာရွေးချယ်ပွဲတယောက်ပြီးတယောက်ဖြည့်ပေးကြသည်ရှင်ဓမ္မဒရတစ်ဖြစ်လဲဓမ္မစီရီတီတာဟန်တာရီနန်းလျာအတွက်အသင်းမြတ်ဆုံးပုဂ္ဂိုလ်ဖြစ်ပါကြောင်းတခုတည်းသောဖြစ်ကိုင်နှလုံးစိမ်ဝမ်းကြည်နူးရှင်းလင်းစွာနဲ့လက်ခံသဘောတူကြတယ်နော်မမက်ကြီးတို့မင်းမက်ကြီးတို့အတိုင်းထက်လွန်ပါသခင်မကြီးဖျားဒါဖြင့်လဲနေ့လက်စာသုံးဆောင်ကြစို့နိုင်ရင်ဝန်ကြီးတမိန်ထောကဖြူဖွေးသောနှကမ်းမွေးများကိုတက်ကပြောလေသည်ကျွန်တော်မျိုးအတွက်အမိန်ဆုံးနေ့လက်စာထမင်းဖြစ်မှသိကြတယ်ဘာဖြစ်လို့လဲဆိုတော့စိတ်ထဲမှာလဲကြည်နူးရှင်ထဲမှာလဲရှင်းပြီးခြောင်သွားလို့ပါပဲအခန်းဆက်ကိုသူများမိမလှပကြသည်ကြားသားစင်ရင်ခြေလွင်ထက်စင်ထုံးမြင့်တင်မှရင်နူကြ၏မင်းလာမဲတော်လှသည်တော်ကတွေ့ခေါ်မမူအဖြူတက်တက်ခြေဖက်မဲ့ပါစင်ဝတ်ကမြရှူတာမျက်ပွင့်တော်လှတဲ့ဤနူးရင်ခြေစင်ပျော်ရွှင်မိုင်းရင်ရိုင်းမရွေးညီထွေးညူပြရွှေဝါငွေသားဝစားသမျှထင်တိုင်းလှဤစိတ်များကေတာထုံးမြိတ်မှလဲဖွာပရွသိမ့်နှိမ့်မြင့်ဆွင်းရှိထူထဲစစ်ဆက်သောတမ်နီတိုင်းကြီးကိုထွင်ပေါက်ခဲ့ပြီးယခုထွင်ပေါက်ရမည်ကမာကျော်သောရာမဟုတ်နူးညံ့ပါလွှာသောတိမ်မြင်စားနှလုံးသားတစ်ခုဖြစ်၏ပို၍သတိထားရမည်ပို၍ညင်သာရမည်အချိန်အစားအရှိန်ဟုန်မှားယွင်းသွားလျင်ထိုနှလုံးသားလေးပျက်စီးသွားလိမ့်မည်ဒဏ်ရာအနာတရဖြစ်သွားလိမ့်မည်တလုံးနောင်တရမဆုံးဖြစ်သွားလိမ့်မည်သတိထားရှင်စောပူ၏သတိထားမိမိကိုမိမိအားပေးလိုက်ရ၏သမီးတော်ကြီးနှင့်တကားတော်သည်ချစ်စွဲမောကြည့်နေရှာသည်သူဖေသမိန်စီသူဤစိတ်သက်တဘာဝစရိုက်ကိုအမွေခံရရှိခဲ့သောသမီးကြီးကျက်တည်ရှိစွာတည်ငြိမ်သောမိမလတူခုပြောမဲ့စကားတွေဟာမိခင်တို့ရဲ့မေတ္တာစကား
ရင်တွင်းစကားတွေဆိုတာသမီးကြီးဦးဆုံးနားလည်ခံယူထားပေးပါဟုတ်လားနေတကာတော့ကမျက်တောင်တစ်ချက်ပုံလျက်ကောင်းညင်၏နောက်ပြီးသမီးကြီးရဲ့မမဲပေါ်ထားရှိတဲ့မေတ္တာတရားတန်ရောစဉ်နားလည်ယုံကြည်မှုတွေပေါ်မှာလဲမမဲအားပြုပြီးပြောမှဆိုတာယုံထားပေးပါနော်သမီးပညာထုတ်ဖွဲ့ခံဘီယမကြီးနှင့်ပင်နိုင်နန်းဆန်သမီးတော်ဟူသောဘဝတွေကိုခွာချထားသောမအေးနှင့်သမီးတို့စကားပြောခံဖြစ်၏နောက်တစ်ခုကသမီးကြီးရဲ့ဖြောင်းမတဲ့စိတ်နဲ့ယူသားပွင့်လင်းတဲ့ဇယိုက်တဘာဝပေါ်မှာအခြေခံပြီးမမဲဒီစကားပြောတယ်လို့တက်သိမှတ်ပေးပါအောင်ပြောပါမမဲမပြောခင်မှာသမီးကြီးတစ်ခါဆိုခဲ့ဘူးတဲ့စကားလေးတစ်ခွန်းသွားမှတ်ရတယ်ဒီစကားလေးကဒီနေရာမှာအသိမြတ်ဆုံးဖြစ်နေလို့မမဲပြန်ပြောပြရအောင်ဒီစကားလေးကဒီနေရာမှာအသိမြတ်ဆုံးဖြစ်နေလို့မမဲပြန်ပြောရအောင်မယ်ဘာများပါလိမ့်မမဲမွန်ညင်းမင်းရဲ့တူမတော်ကိုသမီးတို့ဦးကြီးတော်ပညာရံနဲ့လက်ထက်ထိန်များစဉ်ကပိတေကသဘင်ကိုပညာရံဖောင်းတော်ပေါ်မှာကျင်းပခဲ့စဉ်ကလေအော်လိမ့်မုံထော်တို့မိခင်လားအဲ့ဒီမင်္ဂလာသဘင်ကိုအကြောင်းပြုပြီးမမေတို့မိနေတို့မိတင်တို့တွေမိမသားများဘက်ကနာကြီးခံကတ်စွာနဲ့ပြောခဲ့ကြတယ်လေအဲ့ဒီတုန်းကမမေကညှိတွားတယ်မိနေကကဲကဲဆက်ပြောတယ်မိတင်ကဖြစ်သမျှအကြောင်းအကောင်းလို့ဖြေတွေးတယ်အဲ့ဒီချိန်မှာသမီးရောက်လာပြီးပြောခဲ့ဘူးတဲ့စကားသူပြောခဲ့သည်များကိုပြန်လဲစဉ်းစားနေသည့်အရေးများကနေတကာတော်ဤလှပသောမျက်လုံးအိမ်များတွင်ပေါ်ပေါက်နေသည်သမီးပြောခဲ့တယ်အများသူငါကောင်းကျိုးအတွက်မိမိကိုမိမိအဆုံးရှုံးနိနာခံနေဆိုတာလူသားတို့ခေါ်နတ်သားတို့ခေါ်ကိစ္စပဲမဟုတ်လားတဲ့ဒါဟာကိုကျိုးအတ္တဆွန်းတဲ့လမ်းဖြစ်တဲ့အတွက်ပါရမီမြောက်လမ်းစဉ်မဟုတ်ဘူးလားတဲ့မမိလားသမီးမမိပါတယ်မမေအေးကွဲအခုသမီးပြောခဲ့တဲ့စကားအတိုင်းသမီးကျင့်သုံးရမယ့်အခြေအနေတရားဖြစ်ပေါ်နေတယ်ဘာများပါလိမ့်မမေဟန်တာရီနိုင်ငံတော်ကြီးနဲ့တိုင်းသားပြည်သူများအတွက်သမီးရဲ့အတ္တဆိုတာလေးကိုချိုးနှိမ်ရမယ့်ခြေနေပါပဲဒီခြေနေဟာသမီးရဲ့နှလုံးသားနဲ့ဆန့်ကျင်ကောင်းဆန့်ကျင်နေလိမ့်မယ်သမီးရဲ့လိုဆန္ဒနဲ့ဖီလာဆန်ကန့်လန့်ဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါပေမဲ့သမီးရဲ့ရင်ဆိုင်ရတော့မယ်ပြောပါမယ်သတိထားဒါဟာနူးညံ့ပါလာတဲ့နှလုံးသားတစ်ခုဒါဟာမိမသားချင်းဆိုတဲ့ဘဝငယ်နူးတဲ့နှလုံးသေးပေါ့သမီးထံမှကြည့်ကိုလွဲကပြောလိုက်၏မိမိအတန်တိုးတိမ်သွားသည်ကိုလည်းသတိထားမိတယ်ဓမ္မစီဒီကိုသမီးလက်ထပ်ရလိမ့်မယ်လဲတကာတော်ထံမှမြည်တို့တုံ့ပြန်လာမည်ကိုမခံမှန်းတတ်မျက်နာလေးရေကနေဖြစ်သွားသည်ကတော့အတိုင်းသာတခုခုပြောပါအောင်သမီးမမေကဘင်းမကြီးဖြစ်အမိန်ပေးနေတာတော့မဟုတ်ပါဘူးနော်ဖူးဖူးမြမြနှုတ်ခမ်းမွာလေးတုံနေသည်ကိုမြင်ရ၏မဟုတ်ပါဘူးသမီးရဲ့မဟုတ်ပါဘူးမမေပြောခဲ့ပြီးပါပြီဟန်တာရီအတွက်တည်းလားမမေအများသူငါကောင်းကျိုးတွက်ပါသမီးရဲ့တခြားလုံးရဟန်းတစ်ပါးဖြစ်စီကဲကြည်ညိုခဲရသူတယောက်မတန်ရှင်သောကိလေသာစိတ်နဲ့ဘယ်တော့မှမတွေးမိခဲ့တဲ့ယောက်ျားတယောက်ပြီးတော့သူကိုယ်တိုင်ကလည်းလော်ကီလူပေါင်းတဲ့ကိုအစင်းတက်တက်ကူပြောင်းရောက်ရှိလာတဲ့ရဟန်းလူထွက်တယောက်သူ့ကိုသမီးကလက်ထပ်ရမယ်မမေအထက်သုံးသက်ဆင်ခြင်ပြီးမှဒီစကားပြောတာပါသမီးအရွေးခံအဆုံးဖြတ်ခံဖြစ်ခဲ့ရတဲ့မမေဟာအခုတော့ကိုယ်တိုင်ရွေးသူဆုံးဖြတ်သူဖြစ်လာပြီနော်နှစ်ပြည်ထောင်မင်းတို့ပြန်လဲပနာဆက်အဆောင်ရောက်လက်ခံကြတာမျိုးနဲ့မှလာမတူဘူးသမီးတခုမေးပြစီမမေမေးပါသမီးရဲ့မေးပါဖះသမီးမိကိုမိဖြေနိုင်ပါစေခင်မဲတော်တမင်စီသူနဲ့မမေဟာချစ်သူတွေဖြစ်ခဲ့ကြတယ်မဟုတ်လားသမီးဤလှပသောတံပြန်ထိုးစစ်စားတင်ပြီလားဟုတ်တယ်သမီးချစ်သူတွေဖြစ်ခဲ့ကြပါတယ်ပြီးတော့အကျဉ်စနီးမောင်နှံဖြစ်ရောက်ခဲ့ကြတယ်ဟုတ်ပါတယ်သမီးချစ်ချင်းတမှုတရားဆိုတာကိုမမေချိုမိန်စွာခန်းစားခဲ့ဘူးတယ်နော်ဘာပြန်ပြောရမှမသိဖြစ်နေ၏မမေခန်းစားသုံးဆောင်ခဲ့တဲ့အချစ်ဆိုတာကိုသမီးလက်ကြတော့အိမ်မက်မက်ခွင့်လေးတောင်မရတော့ဘူးတဲ့လားမမေသမီးရဲ့မမေကနေတကာတော့ဤမျက်လုံးအိမ်မှမျက်ရည်ပေါင်း2ပေါင်းလင်းဆင်းလာ၏မျောလင်းမထားတော့လဲသမီးမျက်ရည်ကျပြီးကိုတွေ့ရသောအခါရင်ထဲမှနှင့်ကနေဖြစ်သွား၏သို့တော့သူ့ဘာပြင်ပေါ်မှမျက်ရည်တို့ကိုမတုပ်ပြီးရဲ့လောကကောင်းကျိုးမိခင်မြတ်တာသမီးမြတ်တာဟန်တာရီနိုင်ငံတော်အိုးဒီထဲမှာမိမသားတယောက်ရဲ့ချစ်ချင်းနှလုံးသားဆိုတာလေးအဖျားတနေရာစာလေးတောင်မရှိပါလားသမီးသည်သူ့မျက်ရည်များကိုလက်ခုံဖြင့်အသားရသုံးလိုက်၏မျက်တောင်ကော်ရွှွန်များကိုအခါပုတ်ခတ်၏မျက်ခမ်းသားလေးများနှာသီးဖျားကလေးများရဲနေသည်မမဲကိုသမီးအပြစ်စကားဆိုနေတာမဟုတ်ပါဘူးမမဲအမိန်ကိုသမီးညင်းနေတာလည်းမဟုတ်ပါဘူးအိုးသူဝန်ခံစကားဖြေပေးနေတာပါလားဓမ္မစီရီကိုသမီးလက်ထပ်ပေးပါမယ်မမဲလက်ထပ်ပေးပါမယ်ရင်နာပွဲစကလုံးပြီးတကား
စားကြပြီဆိုကြတဲ့ကအချစ်ဆိုတာလေးမပါလာဘူးနော်ဒီတော့တစ်လျှောက်လုံးလဲသူပါလာဖို့မရှိတော့ဘူးအင်မတန်စိတ်ဆက်လုံခြုံတဲ့နန်းတော်ကြီးမှာအရေးကြီးဆုံးတစ်ခါတစ်ချက်ပြုတ်ပွင့်နေတယ်လို့ပေါ့နော်အဲ့ဒီလစ်ဟာနေတဲ့ကွက်လက်စီကနေလိုလာအပ်တာတွေဝင်မလာပါစေနဲ့ထွက်မသွားပါစေနဲ့လို့ဆူတောင်းရမှာပေါ့ဟုတ်တယ်မလားမမေသမီးဆူတောင်းပြမှာပါကွယ်အပေးနေသိမ့်စကားတွေပြောလိုက်ချင်တော့လဲနှုတ်ဆွနေ၏ဒီညွတ်နန်းလျာဓမ္မစီရီဟာတနေ့မှာဟန်တာရီရွှေနှန်းရှင်ဖြစ်လာအောင်မယ်နဲ့တကားတော့ကလည်းရှီလျားတဲ့ဘွဲနာမတစ်ခုနဲ့ဘရင်မိဖုရားကောင်ကြီးဖြစ်လာအောင်မယ်ပေါ့အဲ့ဒီမိဖုရားကြီးရဲ့ပုံတူကိုသမီးရွှေစင်ရုပ်သွင်းပြီးနောင်ခါမိမသားများဆန္ဒမူနာယူကြရန်ဆိုပြီးပြသထားလိုက်မယ်အားကြဖွယ်လေးစားဖွယ်ဂုံယူဖွယ်မိမသားတို့ဤပြားရည်တစ်ခုပေါ့လေဒါပေမဲ့မမဲသမီးမျက်ဝန်းများလက်ခနဲ့တောက်သွားသည်အဲ့ဒီရွှေစင်ရုပ်ထုရဲ့လက်ဝဲဘက်ရင်အောင်နှလုံးသားတည်ရှိရာနေရာမှာတော့အပေါင်ဟင်းလင်းထားပြီးသမီးသွန်းထုမဲမဲဒီတခါမျက်ရည်ကန်တို့ကျိုးပေါက်ရသူကမိမိကိုယ်တိုင်ဖြစ်သွား၏သမီးရဲ့ရင်ထဲမှာပဲ့တင်မြင်နေ၏မိမသားနှစ်ဦးတို့၏မျက်ရည်များရောနှောသွားကြသည်ရာဇဝင်သားကပီးကိုမင်းယောက်ျားတို့ကသွေးဖြင့်ရေထိုးမော်ကွန်းတင်နေကြသည်ဆိုလျှင်မိမတို့၏ထိုမျက်ရည်များသည်ကောမြည်သည့်နေရာမှပါဝင်လိမ့်မည်နီမင်းယောက်ျားတို့၏စေနှက်နီပြစ်သွေးများကိုကပီးအခရာစလုံးတင်၍ရအောင်ရင်းနှင်းဖြောဆက်ပေးသည့်မျက်ရည်များဖြစ်ပေမည်မင်းယောက်ျားတို့၏သွေးဖြင့်ချီရွေမရရာဇဝင်သားကပီးအခရာများနောက်၌နှလုံးသားတို့၏တန်များပုံခုနေလေသည်အခန်း20နန်းလုံးအုပ်ချောင်းနမင်းနောင်တို့အခေါင်ဆိုးပိုင်တကိုးပြ၍မဒိုင်မေယုကျွေစားလူပင်ရေထုတမွတ်ဖုံးရောင်လွတ်ကအာဝုတ်ကင်းကခန်းချောက်ရာသည်အခြားပရဝရာမြတနှင်းတရားမင်းချိုတင်းကြည်စွာမိန်ရွှေပြာကိုမကွာစုယုံပလဲလုံးတို့ဆွဲကုန်းဒီကဝမဟာလင်ကြပြဖွဲ့ငင်6စုတင်မီလက်ရှင်တဲ့ရွှေနာစင်တော်မူပါဗျာတင်းတိမ်ခန်းစီစားသည်လေးပြီးတစ်ချက်သုံးတွင်လိုင်းနဲ့တွန်းလျော့လှုပ်ရှားသွား၏ဗရင်းပေါင်မဟိုဝေတွင်ဝင်းမပြစဉ်ကောင်းကင်တမြော့တခေါ်တိမ်တိုက်တိမ်လွှာတို့ကင်းသောကြည်သည့်ကောင်းကင်ပြနေအောင်ကြီးကောင်းစွာတောက်ပသောအစရာထိုနေရာထိုကောင်းကင်နောက်ခံတွင်အတင်းတဲတက်ပဲလာစွာမမမမတည်နေသည်ကတကုံဆန်တော်ရှင်စီရီတော်မြတ်တင်ကုန်းရကုန်းတော်ပေါ်တွင်ရွှေတောင်ကြီးထက်ဆင်းပေါင်နေသည်ထီတော်စိန်ဘူးတော်နှင့်ငှက်မျက်နာတော်သည်မူးရန်သူထိုးဆွင်းကအနာကြီးအနန္တစကြဝဠာမှတဆင့်အလုံးစုံကိုတည်တော်မူခြင်းတည်းဟုသောတပညုတညံတော်ကိုစားပြုနေ၏တလွန်ညောင်ဆောင်ပေါ်မှဖြူလျော်သေးသွဲ့တံသည်ပကတိမလုံးမရှာရင်ုံထက်တွင်တင်ထားသောလက်အုပ်ကြပရုံသည်ညင်သာစွာနှိမ့်ချီမြင့်ချီအဝိမဖူးမြော်ဥခိုင်နေသောလက်အုပ်ကြပရုံညမြောင်ရှုပ်ထွေးလာစွာသောအတိတ်ရုပ်ပုံလွှာတို့စီကားစင်ကားရှိခဲ့ကြပြီးကာလာ၃ပါးသည်ပစ္စုပန်၌ပေါင်းစုံတည်ကြပြီးဘုရင်မကြီးရှင်စောဘူးသည်အတိတ်ရုပ်ပုံလွှာကားချက်ကြီး၏နောက်ဆုံးစီရောက်များကိုတို့ချီအနာသက်နေသည်မိမိအသက်66နှစ်ပြည့်ပညာတော်ပွဲဖြင့်နန်းဆန်ခဲ့သောနန်းဆန်9နှစ်အရာတွင်သမက်တော်ဥပယာဇာဓမ္မစီရီအားအယိုက်ရာကိုလွှဲပေးခဲ့၏တိဟာတနာပလင်၏ထီယုကင်ရိပ်အောက်မှသည်တီကုံဆန်တော်ရှင်နှင့်မောရောဆန်တော်ရှင်ထီရိပ်အောက်သို့ရွှေပြောင်းခုံလွန်လိုက်သည်ပြုပွဲကိစ္စများအလုံးစုံပြီးစီးခဲ့ပြီးစာနာမှုဖြင့်ရင်ကျက်ပြေးဝလာခဲ့သောနှလုံးသေးဖို့သည်အရာခတ်သိမ်းကိုနားလည်ခွင့်လွတ်နိုင်ခဲ့ပြီးမေတ္တာတရားဂုဏတရားမုဒိတာတရားတို့ဖြင့်တန်ဆွမ်းခိုင်လုံခဲ့သောနှလုံးသားသည်ဥပိ္ပခတရားအတွက်နိုးကြခဲ့ပြီးခမဲတော်သူရှင်မေတော်တလသုတ်ထမာယာကျင်ဘတ်တော်တမိန်စီသူအကူတော်ပညာယံတားတော်လီပညာယူပအဝဘယင်တိဟတုမိုးညင်းမင်းကြီးတောင်ညိုမင်းလာငယ်ထို့နောက်ပညာကျန်လိမ့်မွန်တော်ချစ်သူမချစ်သူအလုံးပေါ်၌ညီညွတ်မြတ်တာစွာမြင်ရှုနိုင်ခဲ့ပြီးတမက်တော်ဓမ္မစီရီနှင့်သမီးတော်နှင့်တကားတော်သည်ဟုသောတင့်တယ်သည့်နီလာနှစင်းကိုလည်းဟန်တာရီကောင်းကင်ထက်တွင်ထွန်တက်ဆန်မြန်းစေခဲ့ပြီးအတူလာဝန်သားဆရာတော်လေအရှင်ဓမ္မညာနာတစ်ဖြစ်လေဓမ္မပါလာဤကိုတက်ကျူးနှင့်ကိုစုသောကွယ်လွန်နေဆရောက်ခန်းကိုလည်းကျင်နာစွာမေတ္တာပို့နိုင်ခဲ့ပြီးညီတို့ရှိစေအချစ်ဖြစ်တော်၎င်းအမုန်းဖြစ်တော်၎င်းကျေးဇူးပြုရာရောက်ခဲ့သည့်ကျေးဇူးရှင်များမှရှိလေစွာ88နှစ်တာတို့ကာလပတ်လုံးလူဘဝဇက်ခုံ၌ကျင်လည်ကားပြခဲ့ပြီးဖြစ်သည်စီခန်းခဲ့ပြီးမိစာကုန်ခဲ့ပြီးဖြစ်သည်ဤစီမီအလင်းသည်စိနှင့်မိစာတို့အားကောင်းခဲ့သည့်တစ်ချိန်လုံးလုံးရရှိသည့်ဒေါင်းတနေရာလေးမှနေ၍
ယောဂမောင်တုကိုအန်တုခဲ့ပြီးဖြစ်သည်အထိုင်းလျောက်တာဝန်ကြီးပေပြီးတန်ရာခီးကိုထွက်ခါတော့မည်ခီးတဲ့၌အဆောင်အယောင်အားလုံးအသင်ပြေဆုံးသည်ခီးရှိကြီးကိုစိုးနောက်ကြောက်ရွံ့ခြင်းမရှိတော့ဤချီလန်းတလန်းရောက်ရှိနေသောဤခိုင်ဝဲခီးတဲ့ကြီးဘာကိုဆူတောင်းဆူပန်ပြုမိနေညင်သာလွန်စွာနေမြင့်လှရှားစေရင်အောင်ပေါ်မှလက်စုံကိုနဖူးထိတ်ထက်သို့ချီမာလိုက်ပြန်သည်နဖူးထိတ်ဆဖြူလွှတ်ကြိုးကျဲတွင်လက်ကြပရုံသည်အဘဲစုကိုတောင်းမြင်နေရှင်စောပူအာတော်တရားတို့ကင်းကုန်ရာဘောရိညံကိုရရှိရာမိဘမတာသို့ဆိုင်ရောက်ရာထို့သောအန်ဒီမအစုံတန်တရားမှကျွလွတ်မှုအစုံသို့မရောက်မီကာလအကြာကြာသောဘဝခန္ဓာနှင့်နံရုပ်တို့ဖြစ်ပေါ်ကြအောင်မည်တန်တရားဘဝတို့ကိုဖျက်သိမ်းရာတွင်ညီတို့သောဘဝမျိုးကိုရပါလို၏ဟုဆုတောင်းမြည်နေနဖူးထိမှလက်ဆုံတို့ပြေလျော့သွားကြ၏ရင်ုံပေါ်မှညင်သာသောလိုင်းငင်သက်သွား၏သခင်မကြီးမရှိတော့ဘူးမိနေဤပြည့်ဝသောတန်ထွက်ကြလာသည်မိတင်ထံမှတိုးတိမ်သောခြိုက်တန်နင်းပေါ်လာသည်မိဖုရားနေတကာတော်တလွန်နီးချင်းကဲ့သည်ဓမ္မစီရီမင်းကမျက်လွှာစုံကိုပိတ်လျက်တလွန်စီသို့လက်အုပ်ချီသည်တလွန်တစ်ဖက်ပြင်းပေါင်မှဖြူလွှာခန်းစီစငိမ်သက်နေသည်လီဗီတို့ရက်တန့်သွားသည်အဝေးတိန်ကုန်းရကုန်းတော်တီကုံဆန်တော်ရှင်ထီတော်မှဆေးလဲတန်တို့ပြင်းပေါက်ကိုတွန်းဖယ်ဆုံဆင်းလာတဲ့အဘဲစုကိုတောင်းသွားတယ်လဲဆိုသည်ကိုတော့နေရွာဆန်ပြေမာကြီးရှင်စောပုတာအတိဆုံးဖြစ်ပေမည်ချစ်ဦးညို29ရက်3လ1996